อาเมนอาเมนอาเมนฮาเลลูยาอาเมนอาเมนเนาะทีนี้วันนั้นนี่ว่ายောက်สิได้พระองค์เนี่ยเนาะถ้ามาพี่รอพระองค์นึกบัดดอลามั้ยเนาะฮาเลลูยาฮาเลลูยาเนาะอะคูเนี่ยไลค์แชร์ตะคาเล่หลุดทาตะคาเล่หลุดทาเนาะพระองค์อะคูเฉินนี่ดิตลอดเลยซู้ตระซู้ลาเลยเนาะสรุปอะคูพระเปลี่ยนลาผู้เฉินตานิกัดนี่พี่สรอกูเนี่ยได้มาရှိတယ်วิญญาณเนาะพากินโลขอเลยวิญญาณเสียริก็ဒါကိုပဲမိမောက်ထုတ်ပြနေတယ်ဒီအရာကိုပဲ focus လုပ်ဖို့เนาะ emphasize လုပ်ဖို့ဒီနေ့เนาะဝิญญဉ်ဆရာတော်တော်များများဒီဘက်အဖြူတွေမှာလဲညာဆိုတော့ဘုရားသခင်ကအခုအပေါ်တကားဝရောက်နေပြီဆိုတော့အထူးသဖြင့်အထူးသဖြင့်အသက်တာကိုတန်ရှင်းခြင်းဒါသိရေးကြီးတယ်เนาะတန်ရှင်းခြင်းတယ်เนาะဘုရားကဒီအရာကိုဒီအရာကိုဘုရားမျှော်လင့်တယ်ဒါကြောင့်အသက်တာကိုပြင်ဆင်ဖို့ဆရာတော်ကိုပထမဦးဆုံးနေပြောခြင်းတယ်เนาะဘုရားသခင်ပြန်လဲကြလာတော့မယ်เนาะမထင်မှတ်တဲ့ချိန်မှာเนาะဘုရားသခင်တိတ်ဆဲတော့မှာဖြစ်တယ်ဒါကြောင့်ဆရာတို့လည်းဒီနေ့ကြကုတ်တခဲเนาะဒီနေ့ဘုရားနဲ့အချိန်ယူပြီးတာနဲ့ဘာလို့ ਆ လဲပြီးတာနဲ့ဘုရားပြောစီခြင်းနဲ့နှုတ်ကပတ်တော်ကိုဒီနေ့เนาะ share နေတဲ့လူညီကိုမတော့ရောက်စီတယ်ဘာဖြစ်လို့လဲဒါတွေကအလကားမဟုတ်ဘူးဘုရားခင်ကဘာလို့နေရလဲသတိပေးနေတာအယောက်အားလုံးကိုသတိပေးနေတာဘာလို့ဆိုစာရံကဘုရားနဲ့လမ်းလွှဲအောင်လုပ်တယ်ဒါစာရံလောက်ကဒါပဲစာရံလောက်ကဘာဖြစ်လဲလမ်းလွှဲအောင်လုပ်တယ်ဟုတ်ပြီเนาะဆိုတော့ဘုရားကတော့လမ်းလွှဲအောင်ဘယ်တော့မှမလုပ်ဖះဆိုတာလမ်းလွှဲအောင်ဘယ်တော့မလုပ်ဖះကသူ့ကိုသူပါပြောလဲ I am the way ဆိုတဲ့သူကလမ်းခေးဖြစ်တယ်ဆိုတော့ဖះလမ်းကဘယ်တော့မှမလွယ်ဘူးဒါပေမဲ့လူကတော့ဘာလို့လဲလမ်းလွှဲအောင်လုပ်တယ်เนาะဘလောက်ထိလမ်းလွှဲအောင်လုပ်လဲဆိုတော့နှုတ်ပတ်တော့မှเนาะလူပေါင်းတော့ဒီဘာဖြစ်လဲတညီတညွတ်တဲ့လမ်းလွှဲတယ်တဲ့เนาะရိုးရိုးလွှဲတာမဟုတ်ဘာဖြစ်လဲလူပေါင်းတော့ဒီဘလောက်ဘလို့လွှဲလဲတညီတညွတ်တဲ့လွှဲတာเนาะဒါကြောင့်မလို့ဒီနေ့နှုတ်ပတ်တော့လေးကြည့်အောင်เนาะဒီနေ့လူများပြီးတော့တညီတညွတ်တဲ့ဖြစ်နေရင်တရားကြည့်ပါတရားကြည့်ပါဘာဖြစ်လို့ဆိုတော့သိရေးကြည့်တယ်เนาะဘာဖြစ်လို့လဲဒီလားဖရားရဲ့နှုတ်ဘတ်တော်ကဖရားရဲ့နှုတ်ဘတ်တော်ကဘာဖြစ်လဲအေးဘယ်လိုပြောမလဲအလကားမပြောဘူးဖရားရဲ့နှုတ်ဘတ်တော်ကအလကားမပြောဘူးဘာဖြစ်လို့လဲဆိုတော့လူတွေကတကယ်ကိုလွဲနေတဲ့အတွက်ဖရားကဒီနေ့ဘာဖြစ်လဲနှုတ်ဘတ်တော်တော့နှုတ်ဘတ်တော်နဲ့ပြောတာဖြစ်တယ်ဘာလို့ဆိုတော့လူတွေကမသိမသာဖြစ်နေကြတယ်โอเคမသိမသာဖြစ်တယ်ဘာဖြစ်လို့လဲကိုဘာလုံးနေလဲကိုမသိဘူးကိုဘာလုံးနေလဲကိုမသိဘူးဘယ်ရောက်နေလို့ရောက်มาလဲမသိဘူးဘာလို့ဆိုမှန်တယ်ပဲထင်တာဟုတ်ပြီနော်ဘာလို့ဆိုတော့လူအပေါင်းတို့ကဘာဖြစ်လဲတညီတညွတ်တဲ့လမ်းလွှဲနေတယ်အဲ့ဒါအရေးကြီးတယ်လမ်းလွှဲလို့မရအောင်လမ်းလွှဲပွဲသိမ့်နေတယောက်ဒီနေ့ဘုရားကလည်းလမ်းလွှဲနေမှသိလို့ဆရာတို့ကိုဘုရားသခင်ကဘာလို့လဲဒီနေ့ရောက်အောင် online မှာတက်ပြီးတော့နှုတ်ဘတ်တော်ဝင်ခိုင်းတယ်ဘာလို့လူတွေကတညီတညွတ်တဲ့လမ်းလွှဲတာရိုးရိုးလွှဲတာမဟုတ်အရန်ကြောက်စရာကောင်းတယ်ဒါကြောင့်မလို့ခြေတော်ကရောက်စီတိုင်းဒီနေ့နှုတ်ဘတ်တော်ကိုသေချာကြည့်အောင်နော်ဘာလို့ဆိုဘာဖြစ်လို့ဆိုဒီအချိန်မှာစစ်မှန်တဲ့နှုတ်ဘတ်တော်မရရင်မိတ်ဆွေမလွှဲဘူးတကယ်မလွှဲတာနော်ဘာလို့လဲဆိုအားလုံးကသိတဲ့အတိုင်းပဲနော်ကိုယ့်အလိုကိုစွဲနေကြတာဇာတိလူမှာဇာတိရှိတာရှိပါတယ်ရှိပါတယ်ဆရာတို့လည်းဇာတိမရှိတာရှိပါတယ်ဘာလို့ဇာတိကအသက်ရှင်နေသေးတော့ရှိတယ်ဒါပေမဲ့ဇာတိနဲ့ဝိညာဉ်နဲ့ဘယ်လိုလုပ်ရလဲဆိုတော့ဇာတိကိုတတ်ဇာတိကိုရှင်းပြောရင်ဟိုလူစကားပြောတတ်တယ်ပေါ့တရားတတ်တယ်ဆိုတဲ့အခါမှာဘယ်လိုလုပ်ရလဲဆိုဝိညာဉ်ကိုများများဖြစ်ရတယ်ဝိညာဉ်ဖြစ်ရင်ရောဘာနဲ့တူလဲဆိုဟိုဟာလို့ပေါ့စီနဲ့ရေလို့ပေါ့ရေများသွားရင်ရေပဲစီများရင်စီပေါ့နော်အဲ့လိုပဲဟိုရေနဲ့စီလို့ပဲအဲ့ဒါမှပြောမယ်ဆိုရင်ဇာတိနဲ့ဝိညာဉ်တွေကသူကဝိညာဉ်များလာရင်ဇာတိကအောက်ရောက်သွားတယ်ဟုတ်ပြီနော်ရေများရေနိုင်လို့မီးများမီးနိုင် sorry နော်ရေများရေနိုင်မီးများမီးနိုင်လို့ဇာတိကလည်းများလာရင်ဘာဖြစ်လဲစာတိကလည်းအသုံးတက်လာမရှိလားရှိတာပေါ့လူပဲဗျာမွေးတွေကကျွန်တော်မာနသားတွေပဲမွေးတွေကမာနတင်းတို့အဖတီးဥသောတင်းတို့မာနမှာဆင်းသက်တယ်လို့ကျမ်းစာကပြောပြီးသားနော်ဖယားပြင်ကြီးဆင်းသက်တယ်လို့မပြောဘူးနှုတ်ဘက်တော်မှာတင်းတို့ရဲ့အဖတီးဥသောမာနမှာတင်းတို့ကဆင်းသက်လာတဲ့မာနကလည်းဆင်းသက်လာတဲ့ခါမှာနှစ်ပေါင်းများစွာမာနကကျွန်တော်တို့မှာခြေကုပ်ယူလာတာအဲ့တော့ကျွန်တော်တို့ကမာနသဘောရှိတယ်အဲ့ဒါမာနကြီးတယ်လို့ဟာလားဘာဖြစ်တယ်ဆိုတာဒါတွေကအကုန်လုံးကမာနရှိရပါလာတဲ့အရာတွေလူတိုင်းပါပဲနော်လူတိုင်းဒါကြောင့်ဒုတိယမွေးခြင်းဆိုအရင်ရေးကြည့်တယ်နော်ဒုတိယမွေးခြင်းမရှိရင်ဒုတိယမွေးခြင်းရှိတာတော့ဘုရားနဲ့တေချာမသွားရင်သွားပြီးခွာမှာပြီတချို့ကဘောနေခင်းလာဘောနေခင်းနေနော်လုံခဲ့တဲ့နှစ်20ကဘောနေအဲ့ဒါဘယ်တော့ဘောနေဘောကြပါလေလူတွေဒါမဲ့ဘာဖြစ်သွားလဲတေချာဘုရားနိုင်တေချာဆက်မသွားတဲ့ခါမှာဘဝကိုပေးပြီးမလိုက်တဲ့ခါမှာဘာဖြစ်သွားလဲအဲ့ဒီဘောနေခင်းဆိုတာကပျောက်သွားအောင်ဘာပြန်ဖြစ်သွားဇာတိကအုပ်ဆိုးသွားတယ်ဆိုတော့လေထွက်သွားပြီလေသွားပြီသူကိုယ်သူလည်းမသိတော့ဘူးဘာလို့လို့ဘာမှလည်းမသိတော့ဘူးโอเคဆိုတော့ဒီလိုလူတွေတော်တော်များများကဘာဖြစ်လဲအာရှိတယ်ဆိုတော့ဒါကြောင့်မလို့ဒီနေ့ဇာတိက
အောက်မှာရှိရမယ်ဝိညာဉ်ကအပေါ်မှာရှိရမယ်ဒါကြောင့်လို့အေဘက်ငါးထဲမှာဘာပြောလဲဆိုတော့ဘာဖြစ်လဲရင်မူးစေတတ်တဲ့เนาะအေဘက်ငါးထဲမှာပြောထားတယ်ရင်မူးစေတတ်တဲ့စပြည့်ကိုရှောင်ပြီးတော့ဘာဖြစ်လဲဝိညာဉ်တော်နဲ့ပြည့်စုံတဲ့ရှိကြလို့ပြောတယ်ဘာဖြစ်လို့လဲရင်မူးစေတတ်တယ်ဆိုတဲ့အရာကဇာတိကိုပြောတာဇာတိသဘောလူတိုင်းမှာရင်မူးတယ်မဟုတ်လားရင်မူးတယ်ဆိုတာအရက်တောက်တာပဲပြောတာမဟုတ်ဘူးကိုယ့်ရဲ့အစိတ်ထဲမှာဘာဖြစ်တတ်မှတ်ဆွဲလန်းခြင်းဟုတ်ပြီနော်တနည်းပြောတာကိလေသာပေါ့အဲ့တော့ကိလေသာဆိုတာဟို sex တစ်ခုနဲ့ပြောတာမဟုတ်ဘူးเนาะကျွန်တော်ကအခုဆိုကြပါလို့အာဗာလေအထက်မတန်ကျွန်တော်ကအစာကိုအာဒီမှာစာပင်းစာဒါဆိုရင်ဘာဖြစ်သွားပြီလဲကျွန်တော်ကအဲဒီအစာမှာကိလေသာများဟုတ်ကိလေသာလွန်ကျူးသွားပြီဟုတ်ပြီနော်ပြောချင်တာဗာလေဆိုလွန်ကျူးသောစိတ်ရောက်သွားပြီအစာကြီးပဲစာအစာကြီးပဲစာတချို့ကကြည့်လိုက် overweight တွေဆိုတာလေအလကားပြတာမဟုတ်ဘူးအဲ့လူတွေကိုသူတို့ရဲ့အကြောင်းကိုလေ့လာပြတဲ့ခါမှာသူတို့ကအစာနဲ့ပတ်သက်နဲ့မခွာဘူးဒါကြောင့်သူတို့ကဖက်ဖြစ်သွားတယ်လူကသူ့စားချိန်မှာစားတော့သူလှုပ်ရှားနေရင်ပုံမှန်ပဲဒါလူတွေအားလုံးတာမှန်ပဲ right တချို့ကလူတော်ပိတ်နေအစားစားရင်စားတာမတင်နဲ့နော်ဝဝလူကြီးတွေပိုစားတယ်ဒါပေမဲ့သူတို့မဝဘူးဘာသူတို့ကအမြဲတမ်းလှုပ်ရှားနေတယ်သိရလားလှုပ်ရှားနေတယ်နောက်စားချိန်မှာစားတယ်မစားချိန်မစားဘူးဘာဖြစ်လို့သူတွေကအစာကိုမစားချိန်တဲ့အခါမှာစားလဲဆိုတော့အဲ့ဒါပါသူ့ထဲမှာ addition ဖြစ်နေတယ်သူ့မှာဒီဟာကြီးကဆွဲလာမှုချုံနှောင်ခြင်းဖြစ်နေဆိုတော့သူ့ကိုယ်သူမသိဘူးအဲ့တော့လွန်ကျိုးသွားတယ်လွန်ကျိုးတော့ဘာဖြစ်လဲသွားပြီဒီတိုင်းပဲဘယ်အရာမဆိုရင်လွန်ကျိုးသွားရင်ဘာဖြစ်သွားလဲသွားတာပဲဒါကြောင့်မလို့ဒါကိုအရင်သတိထားဖို့လိုတယ် okay ဆိုတဲ့အခါမှာလူကဘာဖြစ်လဲအဲလူကဘယ်ရလာလဲဆိုတော့ဇာတိကနေဖွာလာတဲ့အခါမှာဇာတိသဘောတွေကအကျွင့်ကြံရရှိဒါကြောင့်မလို့ရင်မူးစေတတ်တဲ့အရာဆိုတာတခုတည်းမဟုတ်အစာရင်မူးတယ်တချို့ကအဝတ်စားအိုးအိမ်ကိုသွားကြည့်လိုက်တအိမ်လုံးအဝတ်စားတွေပြည့်နေတယ်မှာအဲ့လိုမျိုးတချို့ကလည်းဒီဥစ္စာပစ္စည်းတွေအာဝယ်ပြီးသူမသိဘူးဒါကြောင့်မလို့ဆရာမင်းနဲ့ညီကိုလေးကိုဆရာပြောပြတယ်ဆရာအထူးသဖြင့် musician တွေနဲ့ဆရာ fellowship ဖွဲ့တယ်ဆိုတော့ musician လေးတွေကိုဆရာပြောပြတယ်မင်းတို့မလို့ရဲ့အခုချိန်မှာပေါ့နော်ဒါအခုကခစ်ကာလာသူတို့မသိဘူးခစ်ကာလာကိုကသိရသူတို့ကဘာလို့ပြရလဲဆိုတော့ဟိုကပြရဗာလဲတုံတင်လမ်းပြပြရတယ်ခစ်ကာလာကနောက်ဆုံးချိန်ရောက်နေမင်းတို့ကမသိဘူးအဲ့တော့မင်းတို့ရတဲ့ပတ်စံတွေကိုမင်းတို့ကပင်ပင်ပန်းပန်းလုပ်ပြီးတော့ဒီမဟုတ်တဲ့ဂီတာတွေမှာပဲသွားစုနေတယ်ဘာလို့လဲဆိုတော့တစ်လုံးပြီးဝယ်နေတာဘာဖြစ်သွားလဲတလား edition ဖြစ်သွားတယ်ဗာလဲဆိုတော့ဒီအောင်မရှိရင်မရတော့ဘူးဒီဂီတာတကယ်တမ်းကျတော့ဂီတာ10လုံးရှိလဲတကယ်တင်းတလုံးမဲ့ဒီလိုရတာ10လုံးလုံးဒီလိုမရပါဘူးဟုတ်တယ်မလားကား10စီးရှိလဲဒီချိန်နဲ့10စီးစီးလို့မရဘူးအိမ်9လုံးရှိလဲခင်ဗျတိတ်အိမ်တိမ်မှာပဲခင်ဗျနေလို့ရမယ်အခန်းတစ်ခါမှာပဲအိပ်လို့ရမယ်ဟို9လုံးလုံးမှာသွားအိပ်လို့မရဘူးဆော့ပြောချင်တာလူကအဲ့လိုမျိုးတိတော့တိလားတိတယ်လူတိုင်းကအတိရှိဒါမဲ့အတိနဲ့အသင်ဆိုအဲ့ဒါကွာတယ်ဆော့ဆရာကဘာလို့လဲဆော့လူကိုလှဲ့စားလှဲ့ပြတာလိန်လေသောသူဆရာတော်ကြောင့်ပြောတယ်မြေကြီးရဆိုလူတွေသိကြတယ်ဘာလို့မြေကြီးသားတွေမြေကြီးသားဆိုမြေကြီးကိုရမ်းကြိုက်တယ်။ဒါကြောင့်ဒီနေ့ကရောင်းဆရာပြောတာသင်ရပါသားလေကောင်းမြင်သားလားမြေကြီးသားလား။မြေကြီးသားဆိုမြေကြီးကြောင်ဆွဲလန်းတယ်။ဒါမှမပြောနဲ့။ရံဖြစ်ဆရာလည်းမလို့တိုက်ခိုက်ဆရာလို့အဲ့ဒါပေါ်လွင်တယ်။ဒါကြောင့်မလို့ဒီနေ့ဆရာမြဲပြောတယ်။ဒီနေ့နှုတ်ကွက်တော်ဝင်ခဲ့တဲ့ခါမှာလဲသင်ကိုဘယ်အရာကိုဝင်ခဲ့နေလဲ။သင်ကိုနားထောင်နေဘယ်အရာကိုနားထောင်နေလဲ။အထက်ရောင်ကိုနားထောင်နေလားမြေကြီးရောင်နားထောင်နေလား။မြေကြီးရောင်နားထောင်နေဆိုရင်တော့ဒီထဲမှာအထက်ရောင်ကြိုက်တဲ့လူမြေကြီးရောင်နားမထောင်နေတော့။ဘာလို့ဒီအချိန်မှာဘာကိုကျွန်တော်တို့ကလိုက်ရမလဲ။ဘာကိုကျွန်တော်တို့ကစင်ချင်ရမယ်။ဘာကိုကျွန်တော်တို့အသက်ပြောက်လို့ရမယ်။ဒီအချိန်မှာအထက်ရပဲ။အဲ့တော့ခုနပြောတဲ့ဘာပြောလဲရင်မိုးစေတတ်တဲ့အရာတွေကိုရှောင်ဖို့လိုတယ်။တမန်ကျသာပြောပြီးသား။နော်အေဘက်ငါးထဲမှာဘာဖြစ်လဲ။ရင်မိုးစေတတ်တဲ့စပြည့်ကိုရှောင်တဲ့ဝိညာဉ်တော်နဲ့ပြည့်စုံတဲ့ရှိကြတော့။ဘာလို့လဲ။ဇာတိသဘောကလူတိုင်းမှာရှိလို့။လူမိုင်ကိုဇာတိသဘောရှိတယ်။တရားဝတ်ဆရာကြီးလည်းရှိတယ်။မပြောမင်းနဲ့အထက်ထဲမှာကြိတ်ထားတာအဲ့ဒါပုံစိုးတယ်ဆရာတော်ကတော့ပြောထုတ်လိုက်တယ်ဘာမှမရှိတော့ဘူးခါလေးကျတော့ဖောက်ထုတ်လိုက်ဟုတ်တယ်မဟုတ်ခါလေးကပြောမလိုက်ရပြောမလိုက်မှပြောထုတ်လိုက်မှတရားဝင်ခါလေးကျရင်လူတွေကပြောလေလေနေတခုခုပြောလိုက်ပါလားစိတ်ထဲပေါ့သွားတာပေါ့အဲနောက်ရင်ပြောရင်တော့ကျွန်တော်ပြောကြရင်လေပြောလိုက်ပေါ့ဆိုမော်တော်တကယ်မှန်မယ်တခါလေးကျရင်ကျွန်တော်ကလူတစ်မျိုးကျွန်တော်ကအထက်မှာမမျိုးသိတတ်ဘူးကျွန်တော်ခင်ဗျားတို့လေ့လာရင်သိပါတယ်ကျွန်တော်တို့ကရိုးရှင်းတယ်ကျွန်တော်ရိုးရှင်းတယ်ကျွန်တော်ကလူရည်တော့လည်တယ်လူလည်းမဟုတ်ဘူးဆရာတော်အမြဲတမ်းပြောတယ်ဆရာတော်ဒီလူရည်လဲတယ်ရန်ကုန်မြို့မှာမွေးတယ်ရန်ကုန်မှာကြီးတယ်เนาะလူမျိုးတကာနဲ့ကျွန်တော်เนาะအမှုပြည်လောကထဲမှာအလောအပေါင်းစုံတထေးဟဟလာအလောအပေါင်းစုံစင်းရဲပညာတတ်ပညာမဲအားလုံးနဲ့ကျွန်တော်ပေါင်းသိမိလားကျွန်တော်လူရည်လဲတယ်ဒါပေမဲ့ကျွန်တော်လူလဲမဟုတ်ကျွန်တော်ဘယ်တော့လူလဲမလို့ဒါပေမဲ့ကျွန်တော်လူလဲလာကြတာကျွန်တော်မကြိုက်ဘူးโอเคကျွန်တော်တို့ကဖျားနာမနဲ့အစိတ်ခါတာလူလဲကြလို့မရအောင်အမှုပညာသမားဆိုတာကျွန်တော်ကပြောပြသားကျွန်တော်တို့ကဟိုးနှကိုတွေကဟိုးဒီတရားဟောဆရာလေးတရားဟောဆရာလောကထဲမရောက်လာခင်ねကျွန်တော်ကဒီ
မြန်မာနိုင်ငံရဲ့နော်ဒီသာသနာထဲမှာကျွန်တော်သခြင်းဆိုသားလာခြင်းဆိုလာဆိုတော့သာသနာဘောင်းဆောင်ဘာသာဘောင်းဆောင်ထဲမှာကျွန်တော်ကသခြင်းဆိုလာโอเคပြောမယ်ဆိုဂိုင်းကနာဘောင်းဆောင်နော်မျိုးစုံကျွန်တော်ဆိုခဲ့တဲ့ခြင်းဆိုလဲဒီမှာရိုမန်ကက်သီအတွက်လည်းကျွန်တော်ဆိုခဲ့တယ်စံလေသင်းတွေအတွက်လည်းဆိုခဲ့တယ်အများကြီးပဲဗျာဂိုင်းဘောင်းဆောင်နော်ကျွန်တော်တို့ကခြင်းဆိုသမားဆိုလာဆိုခဲ့အကုန်ဆိုရတယ်သူတို့ရဲ့ရှိသမျှဘာသာရေးထုံးတမ်းစင်တာပွဲတွေရှင့်ကျွန်တော်တို့ဖေကျွန်တော်အမြဲတော်တော်ဆိုရတယ်ဆိုပြောချင်တာဒီဘာသာသာသနာထဲမှာကျွန်တော်ကနှစ်ပေါင်းများစွာကျွန်တော်ကရှင်းလည်လာတဲ့သူအဲ့တော့အဲ့ဘာသာသာသနာရဲ့အထာတွေကိုကျွန်တော်သိတယ်အထူးသဖြင့်ဒီ minister တွေဒီဆရာတွေရဲ့အထာကိုကျွန်တော်သိတယ်တော့ကျွန်တော်အနုပညာသမားတွေကျွန်တော်တို့ကဖယားကိုချစ်ပြီးကျွန်တော်ကအစိတ်ခံတာနော်ဖယားကိုကျွန်တော်တို့ကသိတယ်ဖယားကိုကျွန်တော်တို့ကအစိတ်ခံတာကျွန်တော်တို့ရဲ့ဖယားပေးထားတဲ့အတန်လေးနဲ့ဟုတ်တယ်အဲ့တော့ဒါပေမဲ့တချို့ကအဲ့ဒါကိုတို့က advantage ယူတယ်တို့ကအခွင့်အရေးယူတယ်အဲ့ဒါပါလို့ကျွန်တော်တို့ကိုသူကချင်းတဲ့နေတယ်တဲ့ကျွန်တော်သိတာဗောဒီကလေးတွေအခုပြောနေကလေးတွေဟာဒီသာသနာလောကထဲမှာရောက်ခင်တယ်ကျွန်တော်ကသာသနာလောကထဲမှာစင်းဆိုလာကြားလာပြီအခုမှဆရာကြီးတွေဖြစ်နေဆရာကြီးကျွန်တော်အကုန်သိတယ်မြန်မာနိုင်ငံသာသနာမှာမသိရလို့မရှိဘူးထုံထုံဆိုဘာလို့ကျွန်တော်ကသာသနာဒီဂိုင်းကနာဘောင်းဆောင်ကျွန်တော်ချင်းဆိုလာတာဆိုတော့ပြောနေတာကကျွန်တော်တို့ကိုအများကြီးအသုံးချခဲ့တာရှိတယ်ကျွန်တော်ကမပြောချင်တော့โอเคကျွန်တော်တို့ကိုနင်းသွားတာရှိတယ်ဒါပြဿနာမရှိပါဘူးကျွန်တော်ကဒါမဲ့တယ်လားကိုယ့်ရဲ့ကြီးမားလို့ကိုယ့်ရဲ့မြင့်မားတဲ့သူတွေကနင်းသွားတာတော့ခြားတယ်ရတယ်အခုကဘောက်ကလေးကလာနင်းတာတော့ကျွန်တော်ဖယားနာမနဲ့အယောဝင်တာပါဖယားနာမနဲ့ပေါင်းသင်းတာပါဟုတ်ပြီနော်ဒီတိုင်းပဲခုနအစိုးရမျိုးကြီးတို့ဟဲ့လားအစိုးရနော်နော်တို့ဟဲ့လားဒီအစိုးရတွေအားလုံးကနာမည်ကြီးတွေဒါအထင်ကြီးကမြန်မာနိုင်ငံမှာတကယ့်အထင်ကြီးရတယ်နော်ဒါခင်ဗျားတို့လည်းသိပါတယ်အားလုံးသိပါတယ်နော်ဒါဒီအထင်ကြီးကလူတွေကဒီလိုဆရာတွေနဲ့လက်တွဲပြီးလို့ဆိုတော့ဆရာတွေရဲ့အတင်ပါဒီဖယားမှုတော်မြတ်ကိုเสียเดี๋ยวมาโยธาสวาภิพยาหมู่တော်มาအသုံးတော်ခံတာအစီခံတာဖယားဘုံတော်တာရွေးထေရှားဖို့တွင်သူ့ရဲ့နာမည်ကြီးဖို့သူ့ရဲ့ဟွာကြီးသူ့ရဲ့ဘာလဲဟိုဂုံချင်းကြီးကြီးဖို့ကျွန်တော်တို့ကအစီခံတာမဟုတ်ဘူးအဲ့ဒါကိုသိရမလားကိုဂုံချင်းဟွာကြီးဖို့ကိုလူရဝင်ဖို့သိရမလားကို follower များဖို့ကိုလိုက်များဖို့ဆိုရင်အသုံးချတာအဲ့ဒါမျိုးတော့ကျွန်တော်လက်မခံဘူးလေအဲ့ဒါမျိုးပြောဒါမျိုးခံစားခါဆရာကမျိုးမတောင်းဆရာပြောပလိုက်တယ်ဘာလို့ဆိုအထဲမှာဘာလို့လဲဟိုဘလို့ခေါ်မလဲခြေတော်မထားခြင်းချီနောင်ထားခြင်းကချီနောင်ခြင်းကဝမ်းနေခြင်းပဲတရားဝင်ဆရာတော်ကလုံးဝမချီနောင်ဘူးဆရာကလုံးဝရိုးသားစွာဆရာကိုတောင်းတောင်းလှုပ်သွားတယ်တောင်းလှုပ်တဲ့အတွက်ဆရာတော်ဒါကိုပြောတယ်ဟုတ်ပြီနော်ဒါမဲ့အဲ့အချိန်မှာဆရာ emotion ဖြစ်ပြီးတော့ခံစားမှုနည်းနည်းပြင်းပြီးတော့ပြောတဲ့အပြင်းလေးတွေပါတယ်အဲ့တော့အားလုံးကိုဆရာအမြဲနော်နားထောင်နေသူတွေစိတ်မသာညှိနှောင်းဆရာဖြစ်သွားစေတဲ့ဆရာအတွက်ဆရာအမြဲတမ်းတောင်းပန်ပါတယ်ဘယ်ဘက်ဆိုင်ကပဲဖြစ်ဘယ်ဖန်မဲဖြစ်ဖြစ်ဟုတ်ပြီနော်အဲ့ဒါအတွက်စိတ်နှောင်းဆရာတောင်းပန်တယ်ဒါဆရာ emotion ဖြစ်သွားတယ် okay ဆရာလည်းတစ်ခါလေးမှားပါပဲဆရာ16နှစ်ရှိပြီတစ်ခါမှမမှားဘူးတစ်ခါလေးမှားပါစေဟုတ်တယ်မလားတခြားမှားတော့မဟုတ်ကို့လာဟိုလိုဟာကြော်ခွားသွားလို့ကိုကပြောရင်းနဲ့ဟာလားဒီဟာလေး emotion ပါသွားတာအဲ့တော့တောင်းပန်တယ်ဆိုပြောချင်တာကလူကဘာဖြစ်လဲဝိညာဉ်နဲ့မပြည့်ရင်ဇာတိကဘာဖြစ်လာလဲအာခုနဆွဲလမ်းမှုပြဿနာတွေကလာပြီဒါကြောင့်မလို့ဝိညာဉ်တော်နဲ့ပြည့်စုံနေရှိကြလောက်ဆရာလည်းချက်ချင်းပဲပြန်ဖရာကိုတောင်းပန်တယ်ဖရာနဲ့ပြန်ပြီးတိုးဝင်ရတယ်မဝင်ဝိညာဉ်တော်ဝမ်းနေတယ်မရဘူးဝိညာဉ်တော်ချက်ချင်းကိုယ်ကိုလာတာဘေးပါလေလုံနေတာဆိုတော့ဝိညာဉ်တော်တောင်းပန်တယ်ဖရာကိုဘာလို့ဝိညာဉ်တော်နဲ့ပြန်ဖြည့်ရတယ်ဟိုဘာလို့လဲစမ်းစာမှာပြောတယ်ဘာဖြစ်လဲရစ်မိုးစေတတ်တဲ့ရစ်မိုးစေတတ်တဲ့သပြင်းနဲ့ရှောင်လျဲတဲ့ဘာဖြစ်လဲဝိညာဉ်တော်နဲ့ပြည့်စုံနေရှိကြလောက်ဒီအချိန်ကမှအရေးကြီးတာဝိညာဉ်တော်နဲ့ပြည့်ဖို့ရေးကြီးတယ်အဲ့ဒါအထက်ရလို့ခေါ်တယ်ဒါကြောင့်မလို့ဆရာမင်းကြီးကလည်းပြောပြီးပြီဘာဖြစ်လဲတန်ကြီးပိုးရမဖြက်စီ၍တခိုးတန်ကြီးပိုးရဖြက်စီ၍တခိုးထွင်းပေါက်ခိုးယူဟာညီကြီးပန္တာကိုမစီဘူးနဲ့ဖခင်ကတားမြစ်ထားတာဘာဖြစ်လို့လဲဒီချင်းဒီညီကြီးပန္တာဆိုတာဘာဖြစ်လဲဒါကဇာတိလူတွေလောကလူတွေအဲ့လားစီဘူးတဲ့အရာတွေငါတို့ကောင်းဝင်သားနဲ့မဆိုင်ဘူးအတိတ်ပြန်ပြောချင်တာငါတို့နဲ့မဆိုင်ဘူးငါတို့အထက်သားတွေကောင်းဝင်သားတွေဟုတ်တယ်မလားအဲ့တော့ဘာဖြစ်လဲငါတို့ကအထက်ရာကိုဆွဲလမ်းမယ်ဒါကိုပြောနေတာဆိုတော့အခုချိန်မှာဘာဖြစ်လဲဖះကဘာလုပ်နေလဲအဲအခုပြောနေပြီเนาะဒါကြောင့်မလို့အခုပြန်လာခြင်းရတယ်တအားကိုကတ်သွားပြီဒီမှာသတိတွေပေးနေနေ့တိုင်းပဲဆရာတို့ကြားနေရဒါကြောင့်မလို့ဆရာပြောချင်တာကအခုချိန်မှာကိုကဘာလုပ်ဖို့လိုလဲလုံးဝနှုတ်ကပတ်တော်ဆိုတဲ့အသက်ကိုရဖို့လိုတယ်โอเคဒါကြောင့်ချက်သောညောကောင်းညီကောင်မောင်များညီကောင်မောင်များเนาะဒီချိန်မှာရှင်မိုးစေတဲ့လောကယာတွေเนาะရှင်မိုးတာတွေကိုလုံးဝကြောခိုင်းတော့ကြောခိုင်းတော့အဲ့တော့နှစ်ခုရှိတယ်နှစ်လမ်းရှိတယ်လောကအရာကိုရင်မူပြီးသွားမလားလိုချင်တဲ့မဲ့ပြီးသွားမလားကောင်းဝင်ရာအထက်ရာကိုရင်မူပြီးသွားမလားအဲ့တော့ကောင်းဝင်ရာအရာကိုရင်မူပြီးသွားတဲ့လူကတော့နဲတယ်ဒီချိန်မှာဒါကြောင့်မလို့ချင်းသောလန်ဆိုတာကိုပေါ်လာတာအလကားမဟုတ်ဖခင်ကကြိုသိတယ်ဒီလိုဒီချိန်ကမှစာတန်ဒီဘာနဲ့လဲ့ပြမလဲဆိုတော့လူတွေတက်မှတ်တဲ့အရာနဲ့ပဲလဲ့ပြမယ်စာတန်ကဖခင်ကသိပြီးသားဒါကြောင့်မလို့ဘာလဲလမ်းချင်းလို့ပြောတာလမ်းချင်းကဝင်သောသူနဲတယ်ချင်းသောလန်
ကျင်းတော်လမ်းကလမ်းချင်းကဘာဖြစ်လဲအဝင်တော်သူနဲတယ်လမ်းချင်းမှာတော့လူကအများကြီးပဲတရားဝင်ဝิญဉျမျက်စိမြင်နိုင်ကြပါစေဒီနေ့လူများတိုင်းပွဲတွေဖြစ်နေတိုင်းလမ်းလောလို့မတင်နဲ့ဖျားလို့မတင်နဲ့နော်စာတန်ကဘာဖြစ်လဲလမ်းလွှဲအောင်လုပ်တယ်စာတန်ရဲ့လူကလမ်းလွှဲအောင်လုပ်မှာโอเคအခုရှိတဲ့အချိန်လေးမှာရှိတဲ့အချိန်လေးမှာဆရာတို့ဘာလို့ပို့လို့လဲဆိုတော့ဖျားရဲ့ဖျားကို focus လုပ်ပါနော်တကြောင်ဆရာကဒီနေ့နှုတ်ဘက်တော်လေးနဲ့ပြောခြင်းတယ်ဘာလို့ဆိုတော့လူခတ်သိန်းတို့လူအပေါင်းတို့ဘာဖြစ်နေလဲအဲလူအပေါင်းတို့ကလမ်းလွှဲတယ်တင်ကြီးတညွတ်ထဲလမ်းလွှဲတာရိုးရိုးလွှဲတာမဟုတ်ရောမတယ်မှာပြောထားတယ်နော်ဒါကြောင့်မလို့ဆရာဒီနေ့ဒါလေးကိုပြောပြခြင်းတယ်လူအပေါင်းတို့ဒီဘာဖြစ်လဲတင်ကြီးတညွတ်ထဲလမ်းလွှဲတာရိုးရိုးလမ်းလွှဲတာမဟုတ်တင်ကြီးတညွတ်ထဲဒါကြောင့်လူအများကတင်ကြီးတညွတ်ထဲဖြစ်နေပြီဆိုရင်တတိထားတော့အဲ့ဒါဘာဖြစ်နေလဲအဲ့ဒါလမ်းလွှဲနေပြီနော်ဒါနှုတ်ဘက်တော်ပြောတာဆရာတို့ပြောတာမဟုတ်ဘူးโอเคဆရာကဘာမှမပြောဘူးလူဖျားကပဲပြောတာတယောက်ချင်းဆုံးရောက်စီတိုင်းဒီနေ့ဒီချိန်ခါမှာနော်ဖျားကိုဆရာတို့ဟောလို့အောင်ဒီနေ့ဘာပြောလဲဆိုတော့နစ်ကောလေးမှပြောတယ်နော်အာနစ်ကောခန်းကြီးလေးကိုချက်ကြည့်အောင်နစ်ကောခန်းကြီးလေးငယ်ရှစ်ကလေးဆရာဖတ်ကြည့်တယ်နော်နစ်ကောခန်းကြီးလေးငယ်ရှစ်ကဘာပြောလဲဆိုငါတို့ဒီတဲ့ငါတို့ဒီအမျိုးမျိုးသောငါတို့ဒီအမျိုးမျိုးသောဘာဖြစ်လဲစုံစမ်းအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းကိုခံရတော့လဲအကျိုးနည်းခြင်းတို့မရောဟုတ်ပြီနော်မကြံစီနိုင်အောင်ရှိတော့လဲစိတ်မပြေညှင်းဆဲခြင်းကိုခံရတော့လဲဆုံးရှုံးခြင်းမရှိအောက်တော့လဲခြင်းကိုခံရတော့လဲဆုံးရတော့မရောတခင်ယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ကိုခံနိုင်၌ထင်ရှားစေခြင်းကတေချာနားတော်နော်ယေရှု၏တည်တော်မူခြင်းကိုအစင်မပြတ်ငါတို့ဤကိုခန္ဓာ၌ဆောင်ရကြ၏အဘယ်တို့ဤဟုမူကားယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ဤတည်တတ်သောကိုခန္ဓာကို၌ထင်ရှားစေခြင်းကငါတို့သည်အသက်ရှင်စဉ်တွင်ယေရှုကြောင့်တည်ခြင်းလက်သို့အစဉ်အနံ့ခြင်းကိုခံရကြ၏တို့ဖြစ်၍တည်ခြင်းတရားသည်ငါတို့၌ပြုပြင်တတ်၏တင်တို့၌ကအသက်ရှင်ခြင်းတရားသည်ပြုပြင်တတ်၏ထို့သောသောယုံကြည်ခြင်းစိတ်ရှိသည်ဖြစ်၍ငါသည်ယုံကြည်သောကြောင့်ငှက်ဆူဤဟုကျမ်းစာလာသည်နည်းညီငါတို့သည်ယုံကြည်ခြင်းစိတ်ရှိသောကြောင့်ငှက်ဆူဟောပြောကြ၏သခင်ယေရှုကိုထမ်းမြောက်စေတော်မူသောသူသည်ယေရှုအားဖြင့်ငါတို့ကိုလည်းထမ်းမြောက်စေ၍သင်တို့နှင့်အတူအထံတော်၌သွင်းတော်မူမည်ဟုငါတို့သိကြ၏အများသောသူတို့သည်ကျေးဇူးတော်ကိုချီးမွမ်းသည်နှင့်ထိုကျွယ်ဝသောကျေးဇူးတော်သည်ဖျားသခင်၏ဘုန်းတော်ကိုထင်ရှားစေမည်အကြောင်းခတ်သိမ်းသောအရာတို့သည်တင်တို့ဖို့လို့ငါဖြစ်သည်ထို့ကြောင့်ငါတို့သည်အားလျော့စိတ်ပြည့်ခြင်းနှင့်ကင်းလွတ်ကြ၏ငါတို့၏အပြင်လူသည်ဖောက်ပြန်ပြည့်စည်ခြင်းသို့ရောက်တော်လဲအတွင်းလူမူကားတစ်နှစ်တည်းတစ်နှစ်ပြုပြင်ခြင်းကိုခံရ၏အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍တေချာနားတော်ပေနော်နှစ်ကောလေးဆက်ရှိမှာအကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစင်မြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ့ပါသောဆင်းရဲခြင်းဒုက္ခသည်အတိုက်ထက်အလွန်ကြီးမြတ်လေးလံသောနှိမ့်ဆထာဝရဘုန်းတော်ကိုငါတို့ဖို့ဖြစ်စေတတ်၏ဟာလေလုယာဟာလေလုယာနောက်ဆုံးရာလေးသိကောင်းလဲနော်ယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆထာဝရဘုန်းတော်ကိုငါတို့ဖို့ဖြစ်စေတတ်၏ဟာလေလုယာဖတ်သွားတဲ့နှုတ်ကပ်တော်မှာရောက်စီတိုင်းပေါ်မှာအသစ်တစ်ပံပြန်လည်ပြီးတော့ကောင်းကြီးခံစားရပါစေဒါကြောင့်မလို့နော်ဆရာဘာပြောချင်လဲဆိုတော့ဒီနေ့အထူးပဲရေးကြည့်တယ်ဒီနှုတ်ကပ်တော်ဒီနှုတ်ကပ်တော်လေးကိုဆင်ခြင်အောင်ဘုရားကဘာပြောလဲညှင်းဆဲခြင်းကိုခံရတော့လဲဘာဖြစ်လဲရှုံးခြင်းမရှိဘူးအောင်ညစ်ခံလားခံရတယ်အမျိုးမျိုးသောနော်ဘာဖြစ်လဲနှောက်ရခြင်းတွေမရှိဘူးလားလူတိုင်းမှာရှိပါတယ်ညီကောင်မတွေရှိရနော်အခုမြန်မာပြည်မှာဆိုရင်မြန်မာတိုင်းပြည်မှာဆိုကျွန်တော်တို့မြားဆိုတော့မြန်မာပြည်သားတွေနော်နီလံအမျိုးမျိုးသောညင်းဆဲခြင်းကိုခံရတယ်နော်ပြောချင်တာကစာဝတ်နေရေးနော်အာရန်ကုန်နော်ညင်းဆဲတယ်နော်ညင်းဆဲခြင်းကိုခံရတယ်စိတ်တွေမှာလည်းစိတ်ဆင်းရဲတယ်ခန္ဓာဆင်းရဲတယ်အကုန်ဆင်းရဲတယ်ဗျာဝิญဉေးရဆိုဝေးရောဟုတ်ပြီနော်ပမာယူရဲဆိုရင်ဝิญဉေးရဟုတ်စီလို့ရောက်နေပြီเนาะပြောမယ်ဆိုရင်ဘာလို့ဆိုအဲ့နေရာကပြဿနာရှိတယ်ဒါကြောင့်ဆရာတို့ကဒီကနေဒါကိုဝิญဉေးလူတွေကသိတဲ့အတွက်ဘာလို့လဲအများအားမြန်မာပြည်ကိုလည်းဆရာတို့ကဆွတ်တောင်းခြင်းနဲ့တိုက်ပွဲဝင်တယ်ဘာလို့ဆိုဒီမြန်မာနိုင်ငံမှာ
အဓိကဝိညာဉ်ရောက်ဆက်လိုက်တဲ့အခါမှာမြန်မာနိုင်ငံရဲ့ဝိညာဉ်ရကအရန်အခြေအနေဆိုးတယ်ဝိညာဉ်ရပြောတာနော်ဆရာနိုင်ငံရေးတွေဘာရေးတွေပြောဝိညာဉ်ရနိုင်ငံရေးတွေမြင့်တယ်ဆရာပြောချင်တာအဲ့တော့အဲ့ဒီဝိညာဉ်ရကအကြီးပဲအခုဖြစ်နေတဲ့လောကမှာဆရာပြောပြမယ်အခုဖြစ်ပြနေတဲ့ကမ္ဘာကြီးမှာသင်ပါမြင်တယ်ဖြစ်နေတဲ့အရာအားလုံးကဝိညာဉ်ရပြဿနာတွေဒါပေမဲ့လူကခုနပြောဆိုခုနဖတ်သွားတဲ့ဘာလဲဘာလဲနှုတ်ကပတ်တော်လို့ပေါ့ဘာဖြစ်လဲမျက်မှောက်မှာထင်ရှားတဲ့အရာပဲလူကသိတယ်မျက်မှောက်မှာထင်ရှားရပါသေးတယ်ဘာလို့လူတွေအားလုံးကမျက်မှောက်မှာမြင်ရတဲ့အရာပဲ focus လုပ်တယ်ဒါကိုပဲတင်ယူတယ်ဒါကိုပဲလိုက်တယ်ဒါကိုပဲအဟုတ်မှတ်တယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကပြောလဲခုနနော်နှစ်ကောလေးမှာပြောလဲမျက်မှောက်နဲ့ထင်ရှားသောအရာတို့သည်ခဏသာတည်တယ်ခဏပဲတည်တယ်အခုမြန်မာနိုင်ငံအမေရိကန်နိုင်ငံကြိုက်တဲ့နိုင်ငံမိတ်ဆွေကြည့်လိုက်အခုတရုတ်နိုင်ငံရုရှားနိုင်ငံဘလောက်တိုးတက်တယ်ပြောပြောအဲ့ဒါအားလုံးကခဏပဲမယုံကြည့်လိုက်စောင့်ကြည့်လိုက်ကျွန်တော်ပြောတာအခုအမတန်မှခိုင်ခံ့ပါတယ်ဆိုတဲ့เนาะခိုင်ခံ့ပါတယ်ဆိုတဲ့ငွေကြုံကြေးကြခံထားတဲ့เนาะစောက်ထားတဲ့မြို့ကြီးတွေအဆောက်အဦတွေတွားကြည့်လိုက်မရှိတော့ဘူးမရှိတော့ဘူးခိုင်ပါတယ်ဆိုတဲ့တောင်တွေရွေ့သွားကြပြီမြေကြီးတွေပျောက်သွားကြပြီโอเคဘယ်ရမှခိုင်ရတယ်မရှိဘာလို့လဲဖယားကဒီကဘာကိုသူ့ဖန်ဆင်းတာလားသူ့ဖန်ဆင်းတာလားဒါကြောင့်ဆရာကပြောတယ်ဒီကဘာမြေကြီးအချိန်ထိသွားပြီသူကပျက်စီးဖို့အချိန်ဖြစ်သွားအရင်တော့ကဘာကိုဖယားကဖန်ဆင်းတာ lifetime lifetime ဆိုမှတ်တာထာဝရဖယားလုံတော့ရအားလုံးဒီထာဝရအတွက်ပဲဖြစ်တယ်သူ့ရဲ့ယူရတာအားလုံးထာဝရအတွက်ပဲဒါပေမဲ့ဖယားရဲ့အကြံစီအလိုတော်ကိုပျက်စီးသွားစေတယ်နှောက်ရက်တယ်ဟလားစာတန်ရဲ့လောက်ရကအပြင်ဘာဖြစ်သွားလဲဆိုတော့ဒီနေ့ဖခင်ရဲ့အကြံစီတွေပြတ်သွားတယ်။ဒါကြောင့်ဘာဖြစ်သွားဆိုအဲ့ဒီဖခင်ပြညတ်ထားတဲ့အရာကိုဖခင်ကလူကိုအခွင့်ရေးပေးတယ်။လူကိုပေးတာအခွင့်ရေးပေးတာဖခင်။နော်ကျွေးချယ်ခြင်းအခွင့်ပေးတယ်ဆိုတာဖခင် right ပေါ့ဖခင်ကိုလူကို right ပေးတာဖခင်။ဒါပေမဲ့လူကဘာဖြစ်လဲအဲ့ဒီ right ပေါ်မှာစာတန်ကလှည့်တာကိုစာတန်စကားကိုသွန်သားတော်တဲ့ခါမှာဖခင်ရဲ့ထာဝရပြင်ဆင်ထားတဲ့အရာအလုံးပျက်စီးသွားတယ်။အဲ့ဒီမှာကဘာကြီးလည်းပတ်သွားတယ်။ဒါကြောင့်ကဘာကပျက်စီးယုံရင်သွားပြီ။ပေးရမတီမြဲတဲ့ဆိုမှရှိဘူးဒါကြောင့်အခုနှုတ်ပတ်တော်ကဘာပြောလဲနှစ်ကောလေး၁၈မှာဘာပြောလဲတင်တော့တဲ့အချောင်းမူကမျက်မှောက်နဲ့ထင်ရှားသောအရာတို့သည်ခဏသာတည်တယ်တဲ့ဒီစကားကိုပြောတာအလကားမဟုတ်ဘူးဒါနှုတ်ပတ်တော်ပြရှင်ကပြောတာဘာဖြစ်လဲမင်းတို့မျက်မှောက်မှာမြင်နေတဲ့အရာပြောချင်တာမျက်မှောက်မှာထင်ရှားသောအရာဆိုတာဒါကျမ်းစကားလူအနေနဲ့ပြောတင့်မျက်လုံးနဲ့မြင်နေတဲ့အရာတွေအခုဘာမြင်နေသင်အဲ့မြင်တဲ့အရာအလုံးကခဏပဲတည်ပါတယ်ပြောပြပြီးအလုံးအခုတင်ပိုင်ဆိုင်တဲ့တင်ရဲ့အင်ကြီးတဲ့ခန္ဓာကိုယ်ကြီးကတဲ့အမျိုးတွေကျွန်တော်တို့အသက်ရှိထင်ရှားအမျိုးတွေမရှိကြအောင်လားရှိခဲ့တယ်ကျွန်တော်အဖေမေတွေရှိတယ်ရှိသေးလားဒီနေ့မရှိတော့ဘူးတချို့ရှိသေးတယ်အဲ့ဒါခြေသတော်ချင်းမအဖေမေရှိအခုချိန်မှာကျွေးမေးပြုစုโอเคအဲ့ဒါခြေသတော်အဲ့ဒါဒီချိန်မှာဒါဘာလို့တာလဲကောင်းကြီးကိုခံယူတာเนาะဒီချိန်မှာပြုစုโอเคဆိုတော့မရှိတော့ဘူးဘာဖြစ်သွားလဲပျောက်သွားကြပြီပြောမယ်ဆိုရင်လူစကားပြောပျောက်သွားကြမရှိတော့ဘူးအခုကျွန်တော်မြင်တွေ့ရတဲ့နေရာတွေမရှိတော့ဘူးကျွန်တော်အရင်တော့ကျွန်တော်ဘဝပြောတစ်ချက်ပြန်တဲ့ခါမှာကျွန်တော်အရင်တော့သွားခဲ့တဲ့ဆိုင်တွေကျွန်တော်သွားခဲ့တဲ့နေရာတွေမရှိတော့ဘူးကျွန်တော်အရင်တော့ချက်စားခဲ့တဲ့နေရာတွေမရှိတော့ဘူးကျွန်တော် 2020 မှာကျွန်တော်ပြန်တဲ့ခါမှာမရှိတော့ဘူးဟုတ်တယ်လားဘာလို့လဲရွေးသွားကြပျောက်သွားကြပြီဒါတကယ်ပဲမှနှုတ်ပတ်တော့ပြည့်စုံတာဒီတိုင်းပဲအခုမြင်နေရတဲ့ကဘာကြီးမကြခင်ပျောက်တော့ပါခင်ဗျားတိတ်တိုးတက်ပါဆိုတော့တိုင်းပြည်ပျောက်တော့ပါရေအောင်ရောက်မယ်မြေအောင်ရောက်မယ်ဟာလာမီးတော်မီးပျက်စီးသွားမယ်ဒါပြောပြတာဒါကြောင့်မလို့ဆရာတို့ကဘာလို့ဟွာလို့ရမလဲဆိုတော့ဒီအချိန်မှာဒါတွေကို focus လုပ်ဖို့မဟုတ်ဘူးဒါပေမဲ့ဘာပြောလဲအခုဘာပြောလဲညှင်းမနှိမ့်ဆက်ခြင်းတွေမခံရအောင်လားခံရတယ်နော်ညှင်းဆဲခြင်းကိုခံရတော့လဲရှုံးခြင်းမရှိဘူးတဲ့ hallelujah ဖခင်ကပြောတာဒါကြောင့်ဒီမှာဒီထဲမှာစိတ်တကြနေတယ်ဟာလာအမျိုးမျိုးကြဆင်းနေညီကောင်မတော်များဒီမှာဒီနှုတ်ပတ်တော်ပြတ်ဆင်းခြင်းမှာနှစ်ကောလေးငယ်ဟိုလောက်ကနေဖတ်လိုက်ကိုလောက်ကနေဖတ်လိုက်နော်ကိုလောက်ကနေဖတ်လိုက်အော်ရှစ် sorry အငယ်၈ကနေဆက်ဖတ်လိုက်နော်နှစ်ကောလေး၈ကနေပြီးတော့အငယ်၁၈တိဆက်တိပြီအဲ့တော့ပြန်ဆင်းခြင်းငါတို့ဒီအမျိုးမျိုးသောနှောက်ရက်ခြင်းကိုခံရတော့လေမခံရဘူးလားခံရတာဗောစိတ်နှောက်ရက်ခံတယ်ဝိညာဉ်အာခန္ဓာအကုန်လုံးနှောက်ရက်ခံတယ်နော်အထူးသဖြင့်အာရှမှာမြန်မာနိုင်ငံမှာမြန်မာပြည်သားတွေအများကြီးနှောက်ရက်ခံတယ် okay ဒါပေမဲ့အချိုးနှဲခြင်းတော့မရောက်ဘူးတဲ့ဘုရားရဲ့နှုတ်ပတ်တော် hallelujah ဒါဘုရားရဲ့ဂတိတော်ဘာဖြစ်လို့လဲဖခင်ကပြောတာအကျိုးနဲ့ခြင်းတော့မရောက်မကြံစီနေအောင်ရှိလာတော့လဲစိတ်မပြတ်ဘူး okay ဘာဖြစ်လို့ညှင်းဆဲခြင်းကိုခံရတော့လဲရှုံးခြင်းမရှိဘူးအောက်တော့လဲခြင်းတော့ရောက်တော့လဲဆုံးရတော့မရောက်ဘူး hallelujah အဲ့ဒါဖခင်ရဲ့နှုတ်ကပတ်တော်အာမင်ဒါပေမဲ့တခုတော့ရှိရင်သင်ကဖခင်ရဲ့နှုတ်ကပတ်တော်ကိုနဲ့အသက်ရှင်ဖို့တော့လိုတယ်နှုတ်ကပတ်တော်ရဲ့အပြင်ရောက်သွားရင်တော့ဒါတွေအကုန်ခံရမှာဒါပေမဲ့နှုတ်ကပတ်တော်ကအသက်ရှင်ပြီးရင်တော့သင်ကဘာဖြစ်လဲဒီနှုတ်ကပတ်တော်တိုင်းသင်ဝင်စားမှာဖြစ်တယ်ညှင်းဆဲခံလဲသင်ကဆုံးခြင်းမရှိဘူး okay
တကယ်ရချို့တည်တဲ့အသက်ရှင်တော်မူကြောင်းငါတို့ကိုခံနိုင်တာကိုခံနိုင်နိုင်ပါပဲလေထင်ရှားစေခြင်းကယေရှု၏တည်တော်မူခြင်းကိုအစင်မပြတ်ငါတို့၏ခန္ဓာကိုယ်၌ဆောင်ရကြ၏ယေရှု၏ပါလေသေခြင်းအဲ့ဒါပုံမှန်ဆိုငါတို့ခန္ဓာကိုယ်ငါတို့ပြောချင်တာကတော့ဇာတိသေးရမယ်ငါသေးရမယ်ငါသေးရမယ်တယောက်ဆရာပြောဒုတိယမွေးပြီလားဒုတိယမမွေးရင်ငါမသေးဘူးငါမသေးဘူးငါမသေးဘူးရေကူးတတ်တယ်နော်ဆိုတော့အဲအခုကျွန်တော်တို့ယုံကြည်သူခရိယန်တော်တော်များအဲ့ဒီပြဿနာရှိတယ်ဒီ born again ဆိုတဲ့ရောက်တေချာသဘောပေါက်တေချာမပေါ်မှုတေချာမပေါ်ဘူးစာရင်းနဲ့ရှောက်ပေါ်တယ်ကျန်းစာနဲ့မပေါ်နဲ့အသက်မရဘူးတကယ်အသက်ဝိညာဉ်တကယ်ဘောမှတကယ်အသက်ရတာ okay ကျန်းစာတွေရှောက်ရွလို့မပေါ်ဘူးဒါကြောင့်ဆရာတော်ကကျန်းစာနဲ့နှုတ်ကပတ်တော်တွေကိုခွဲပြတာနှုတ်ကပတ်တော်အထဲရောက်မှအဲ့ဒါ born again လို့ခေါ်တယ်နော်နှုတ်ကပတ်ဆိုစားနာဝိညာဉ်ဘုရားအသက်ရှင်သောဘုရားသူရောက်လာမှသူဝိညာဉ်ရမှာတင့်ဝိညာဉ်နဲ့အမေမွေးတဲ့ဝိညာဉ်နဲ့ချိန်သွားမယ်။ဒါကြောင့်ဆရာတော်ကပြောတချို့ကပြောတယ်။ဟာကိုရုဏောခမရခရိယံဖြစ်ပြီးတော့ခရိယံနေဘာကိုခမရပြောင်းလဲတာလဲ။အေးသူတို့မသိအဲဆရာအဲ့ညီကိုရှင်းပြတယ်။နိုးငါပြောင်းသွားတာမှန်တယ်ငါဒီထွန်းတော့မယ်။ဒါပေမဲ့ငါဘာပြောင်းသွားလဲမသိလားလို့။ထူတော့ထူကြတယ်ဗျာတခုတော့ပြောင်းတယ်ကျွန်တော်တော့နားမလဲဘာပြောင်းတာလဲ။ငါပြောပြမယ်နားတော့မင်းတို့ငါပြောပြမယ်။ငါပြောင်းသွားတာဒီထွန်းတော့မယ်ဒါပေမဲ့အတွင်းဝိညာဉ်ပြောင်းသွားတယ်။သူတို့နားမလဲနာမည်ကိုအော်ဟုတ်လားဟုတ်တယ်အတွင်းဝိညာဉ်ပြောင်းသွားတာဆိုအဲ့တော့ရိုးရိုးလေးပဲအခုမင်းမှာဝိညာဉ်ရှိလားကျွန်တော်မှာရှိတာအေးမင်းလည်းဝိညာဉ်ရှိငါလည်းရှိဒါကြောင့်မင်းနဲ့ငါနဲ့အသက်ရှင်နေတာအဲ့ဒါဆရာတငယ်ချင်းနေဆရာပြောပြအဲ့တော့မင်းဝိညာဉ်မှာဘာဝိညာဉ်ရှိလဲအခမင်းဝိညာဉ်နဲ့အတူတူပဲလေ no ငါဝိညာဉ်မင်းဝိညာဉ်မတူဘူးဟာဘယ်လိုပြည့်ပြီခင်ဗျအဲ့လိုပြောမင်းအခုတတိတော်မှာမင်းကွင်းရလေးကိုမင်းအခုတတိမင်းပါစတဲ့ကမင်းမထုံနိုင်သေးဘူးဆိုမင်းအတွင်းကဝိညာဉ်ကဒါ something wrongမင်းဒါဘုရားဝိညာဉ်မဟုတ်ဘူးအခမရလဲဘလိုကြီးလဲဘလိုကြီးလဲမဟုတ်ငါပြန်ပြောပြမယ်မင်းဒီကိုင်းရံလေးတော်မှာမင်းပါစတဲ့မှာနေရောညာရောမင်းမငုံဝဲနဲ့မနေနိုင်သေးဆိုမင်းအတွက်မှာရှိတဲ့ဝိညာဉ်ကဘုရားဝိညာဉ်မဟုတ်ဘူးဘာလို့ငါပြောဘုရားဝိညာဉ်ကတန့်ရှင်းတယ်ငါတို့ပြောမိတဲ့စကားမားတာတော်မှာချက်ချင်းတောင်းပန်ရတယ်အတွဲတဲ့မှာအလဲမလာတာအလဲမလာခဏခဏတောင်းပန်တယ်ဒါရိုးသားစွာဝန်ခံတာဟုတ်ပြီနော်ပြောကျင်တဲ့ဆန္ဒနဲ့လွတ်လိုက်မရဘူးလက်မကောင်အထဲရဝိညာဉ်လက်မကောင်အခုလဲဆရာတောင်းပါတောင်းပါဖရားကိုတောင်းပါအရင်ဆုံးဂျင်းဆုံးတောင်းပါဒါမဲ့ဖရားကအခွင့်ပေးတယ်ဆိုအကြောင်းရှိတယ်ကျွန်တော်နားမနေနိုင်တဲ့အရာတွေရှိတယ်ဘလို့သိစီတချို့ကြားစီသိစီချင်တာတွေရှိတဲ့အတွက်ဖရားကအခွင့်ပေးလိုက်တာဒါမဲ့ဖရားကိုယ်ဝိညာဉ်ကမပြောဘူးအဲ့တော့ဘာလို့ ਆ လဲဖရားကိုပြန်ဝင်ချတောင်းပါဒါကြောင့်လူကတကယ်မွေးရဆိုပါဝိညာဉ်ပြောင်းဖို့လိုတယ်ဘာမှလို့နားလည်အောင်လူနားလည်အောင်ပြောဝိညာဉ်ချိန်သွားဖို့လိုတယ်ကျွန်တော်ဘောနေကဲဆိုဘာမှမသိရှောက်ပေါနေတာ no ဝิญญဉ်ချိန်သွားဖို့လိုတယ်ဒါကြောင့်ဆရာတွန်းပါပြောလဲဆရာတွန်းဘယ်ဘယ်အကြောင်းကြာပြောလဲဒီမှာညီကောင်မောင်လိုက်ဆရာတွန်းရဲ့ဝင်ငှားခဲ့တဲ့ဟာအခုပြန်လိုက်နားတော်ကြည့်ဆရာတွန်းပြောနေရအားလုံးကမြေကြီးရတခုမှမပေါဘူးမြေကြီးရတခုမှမပေါဘူးဆရာတွန်းသွန်သင်တဲ့ရတခုမှမပေါဘူးတခုမှမြေကြီးရမပေါဘူးအဲ့တော့လူတွေကဟာမင်းကလည်းကွာငါတို့ကလည်းငါတို့လည်းမြေကြီးမှနေတယ်မြေကြီးရ no မှန်တယ်ငါကတပတ်တာပြောတာမဟုတ်အချိန်ကာလကိုသိလို့မင်းတို့ပြောပြနေတာဒီချိန်ကာလမှာညီကြီးရောင်ကိုဆွဲလာမယ်ချိန်မဟုတ်တော့ဘူးညီကြီးရောင်ကတော့လဲရမယ်ချိန်မဟုတ်တော့ဘူးဒါကိုပြောနေတာအချိန်မရှိတော့လို့ပြောနေတာโอเคအချိန်ရှိရင်တော့လုပ်ပါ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 ဒါပေမဲ့အချိန်မရှိဘူးနောင်တရကြတော့နိုင်ငံတော်တည်တော့မယ်အလကားပြောနေရမှာโอเคမှာပြောနေသတင်းတွေကကမ္ဘာမှာအကုန်ပြစ်နေတာโอเคဖယားကလာတော့မှာဒီချိန်မှာမင်း ready မလုပ်လို့လုပ်မယ်အဲ့တော့ပြောကြလားမင်းဝိညာဉ်ပြောင်းဖို့လိုတယ်ဒါကိုပြောတာဒါကြောင့်ယေရှုကပြောတယ်လေ sorryပေါလုကပြောတာလေယောမရှိတဲ့မှာယောမရှိငယ်ကောင်ကဘာပြောလဲခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူဟာခရစ်တော်နဲ့မဆိုင်ဘူးတဲ့နှုတ်ကပတ်တော်ပြောတယ်ဘု து ဝိညာဉ်လေခရစ်တော်ရဲ့ဝိညာဉ်အဲ့ဒီဝိညာဉ်ကဘယ်လိုဝိညာဉ်လဲအဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကဘုရားသခင်ကယေရှုကိုသေစေတာသေစေတယ်အဲ့ဒီယေရှုကိုသေစေသေတယ်ဘာလဲယေရှုကိုသေခြင်းမှထမြောက်စေသောဝိညာဉ်အဲ့ဒီဝိညာဉ်ကခရစ်တော်မှာရှိတယ်အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကိုရမှာအဲ့ဒီဝိညာဉ်ကိုရမှာအခုပြောနေတာဒါပဲဆိုတော့တို့ကဘာကိုလိုက်လဲဆိုတော့တို့ကမြင်ရတဲ့ຢာတွေကိုရှောက်လိုက်နော်အတွင်းဝိညာဉ်ချိန်ဖို့လိုတာအဲ့တော့ပြောထွန်းတော့မေးပါငါဝိညာဉ်ချိန်သွားတာဒါကြောင့်ငါအခုမနေအော်နေတာငါမေဖေမွေးတဲ့သာမဟုတ်တော့ဘူးဦးတမောင်တော်ရှိတိုင်းမဟုတ်သာမဟုတ်တော့ဘူးငါကယေရှုခရစ်တော်ဘုရားရဲ့ဝိညာဉ်အထဲမှာသက်ရှင်ဘုရားမွေးပေးတဲ့ဝိညာဉ်ရတယ်ငါဘုရားရဲ့ DNA ချိန်သွားပြီခရစ်တော်မျိုးရိုးခရစ်တော်ရဲ့သားဘုရားမျိုးရိုးတနည်းအားပြောဘုရားမျိုးရိုးဖြစ်သွားပြီဒါကြောင့်ငါချင်းမှာအမင်္ဂလာမရှိတော့ဘူးဘာမင်္ဂလာငါ့မှာငါတို့မှာအမင်္ဂလာဆိုတာမရှိတော့မင်္ဂလာတွေပဲရှိတော့တယ်Hallelujah ငါတို့နင်းတဲ့နေရာမင်္ဂလာဖြစ်မယ်။ငါတို့နဲ့တွေ့သူမင်္ဂလာဖြစ်မယ်။ငါတို့ကိုဝင်ကားနေရပါလေ။မင်္ဂလာရအထက်
ဟလာကြည်ပေါ်ကျေဝချမ်းသာခြင်းငါလည်းဝင်ရတယ်ဘယ်အကျေဝချမ်းသာခြင်းလဲ Kingdom Prosperity နိုင်ငံတော်ရဲ့အထက်နိုင်ငံတော်အဖနိုင်ငံရဲ့ကျေဝချမ်းသာခြင်းဆောင်ပြောနေတာမတူဘူးသင်တို့အမြင်မှမမြင်တာမမြင်တော့ချုပ်ချုပ်ပြီးတိုက်ခိုက်နေနို့ဆရာတိုက်ခဲ့တော့ဆရာရှင်းရှင်းလေးပြောပြတာဒါကြောင့်အဲမှာဘာဖြစ်လဲစစ်မှန်တဲ့အတွင်းဝင်ရှင်ဘာဖြစ်လဲချိန်မို့လို့တယ်အဲ့ဒါမချိန်ရင်မသိဘူးအတွင်းဝင်ရှင်ကမချိန်ရင်မသိဘူးမသိဘူးနားလည်းမလည်ဘူးအခုရှောက်ရောက်လာဒါကြောင့်မလို့ဘာဖြစ်လဲဒီမှာဘာပြောလဲအငယ်တစ်ဆယ်မှာတခင်ယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ကိုယ်ခံနိုင်၌ထင်ရှားစေခြင်းကတွေ့လားတခင်ယေရှုအသက်ရှင်ကြောင်းပေါ်မှာလဲငါတို့ကိုယ်ခံနိုင်မှာထင်ရှားစေခြင်းလေအဲပြီးတော့ဘာဖြစ်လဲယေရှု၏တည်တော်မူခြင်းကိုအစင်မပြတ်ငါတို့၏ကိုယ်ခန္ဓာ၌ဆောင်ရ၏တွေ့လားတည်ရမယ်ငါတည်ရမယ်ဘာသူပဲရှင်ရမလဲဒါကြောင့်မလို့ဂလာတိ2:20ကဘာပြောလဲပေါလုဘာပြောလဲဂလာတိ2:20ငါသည်ခရစ်တော်နဲ့တူလဝါကလိုက်မှာဘာဖြစ်လဲတည်ပြီအသေးခံပြီဟုတ်တယ်မလို့ဒါပေမဲ့ယခုငါသက်ရှင်သေးလားရှင်တယ်ငါသည်ဘယ်လိုရှင်လဲငါသည်ပေါလုရှင်တာမဟုတ်ဘူးငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါနဲ့အတူရှင်တော်မူတယ်အဲ့ဒါပဲဒီနေ့အဲ့ဒါဝိညာဉ်ချိန်းနေဆိုအဲ့ဒါကိုပြောတာဒါကြောင့်မလို့ဒီရှောလူကလူသက်သမားဒါပေမဲ့သူ့ချိန်မှာဘုရားရဲ့ဝိညာဉ်ရောက်လာတဲ့ခါမှာဒီခရစ်တော်နောက်ကိုလိုက်တဲ့လူတတ်တဲ့သူဒါပေမဲ့နောက်ဆုံးဝိညာဉ်ချိန်းသွားတဲ့ခါမှာခရစ်တော်အတွက်အသေးခံသောသူဖြစ်သွားတယ်တွေ့လားပြောင်းပြန်ဖြစ်သွားတယ်မတူဘူးဒါကြောင့်ဒီနေ့ချက်ဆောင်ရောက်စီတိုင်းဒီနေ့ဒါလေးကအရေးကြီးဒီနောက်ကတော့ပြန်ဆင်းချင်ပါ Okay အမြန်လေးသွားအောင်အပေတို့နေဦးမူကယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့၏တည်တတ်သောကိုယ်ခန္ဓာ၌ထင်ရှားစေခြင်းကငါတို့သည်အသက်ရှင်စဉ်တွင်ယေရှုကြောင့်တည်ခြင်းနဲ့သို့အစဉ်အနှံ့ခြင်းကိုခံရ၏ဘာလို့ကြောင့်လဲယေရှုကြောင့်ငါတို့သည်ဘာဖြစ်လဲယေရှုကြောင့်တည်ခြင်းနဲ့သို့အစဉ်အနှံ့ခြင်းကိုခံရတယ်ငါတည်ရတယ်မတည်လို့မရအောင်အစဉ်တတ်ဟုတ်ပြီနော်ယေရှုကြောင့်ပြီးတော့ဘာဆက်ပြောလဲသို့ဖြစ်တည်ခြင်းတရားသည်ငါတို့၌ပြုပြင်တတ်၏လာပြီတည်ခြင်းတရားဘာလို့လဲငါတို့၌ပြုပြင်သွားပြီတဲ့ပြုပြင်တတ်၏ဆိုတော့တည်ခြင်းတရားငါတို့ပြုပြင်သွားပြီအဲ့တော့တည်ခြင်းတရားကโอเคဆရာရိုးရိုးလေးပဲအခုပစ္စည်းတခုမှာမှာပစ္စည်းတခုဟလာပစ္စည်းတခုပြတ်သွားဒီစပီကာလေးပြတ်သွားလဲဆိုရင်ဒီစပီကာလေးကိုဘာလို့လုပ်ရလဲပြင်လို့ရပြင်လို့ရ fix လုပ်တယ်ပေါ့နော်ပြင်လိုက်တယ်ဘာဖြစ်သွားပြန်ပြီးတော့ကောင်းသွားတယ်အခုလည်းဘာပြောလဲတည်ခြင်းတရားဒီငါတို့နိုင်ပြုပြင်တယ်ဒါဆိုရင်တည်ခြင်းတရားကိုပြင်လိုက်ဘာလို့ဝယ်ရှိရှင်းဖို့ဝယ်ရှိတာပေါ့တည်နေတာကိုပြင်လိုက်ပါဆိုမှရှင်းဖို့ဝယ်ရှိတာဟုတ်တယ်မလားဒါကြောင့်လို့ဆရာပြောနေတာနှုတ်ပတ်တော်တေချာဖတ်ပါဝိညာဉ်အလင်းနဲ့ဖတ်ရင်အဲ့ဒီအသက်ကိုတင်ရမယ်ဘာပြောလဲတို့ပြည့်တေချင်းတရားစီငါတို့ကိုပြုတ်ပြင်တတ်ဤတင်တို့၌ကအသက်ရှင်ခြင်းတရားပြုတ်ပြင်တတ်ဤဟုတ်ပြီနော်တေချင်းတရားပြုတ်ပြင်တယ်ရှင်ချင်းတရားပြုတ်ပြင်တယ်ထို့သောသောယုံကြည်ခြင်းစိတ်ရှိသည်ဖြစ်၍ငါသည်ယုံကြည်သောကြောင့်မွတ်ဆိုယေဟူချမ်းသာလာတင်းနေငါတို့သည်ယုံကြည်ခြင်းစိတ်ရှိသောကြောင့်မွတ်ဆိုဟောပြောကြ၏တခင်ယေရှုကိုထားမြောက်စေတော်မူသောသူသည်ယေရှုအပြင်ငါတို့ကိုလည်းထားမြောက်စေ၍ဟုတ်လားဒီမှာပါပြီအငယ်14မှာဘာပြောလဲတခင်ယေရှုကိုထားမြောက်စေတော်မူသောသူသည်ခမဲတော်ဘာပြောလဲယေရှုအားဖြင့်ငါတို့ကိုလည်းထားမြောက်စေပြီထားမြောက်ဆိုဘယ်ရထားလဲဟိုအဲ့ရတွေကထားတာပြောတာမဟုတ်ဘူးတည်ခြင်းကနေထားတာကိုပြောတာโอเคတည်ခြင်းကနေထားတာတည်ခြင်းကနေထားတာအဲ့ဒါသိဖို့လိုတယ်ကျွန်တော်ဘယ်ရထားမှမသိဘူးเนาะထားမြောက်စေတယ်ဆိုတော့ယေရှုကဘာဖြစ်လဲတည်သွားတယ်ဒါကြောင့်ယေရှုကိုတည်ခြင်းမှာရှင်ပြန်ထမြောက်စေသောဖခင်သခင်ဝိညာဉ်တော်လို့ပြောနေတာ။ဒါကြောင့်ဒီမှာလည်းပြောလဲတခင်ယေရှုကိုထမြောက်စေတော်မူသောတခင်ယေရှုကိုထမြောက်စေတော်မူသောသူသည်ယေရှုအပြင်ငါတို့ကိုလည်းထမြောက်စေ၍ကြည်စမ်းဘာဖြစ်လဲ?သင်တို့နဲ့ငါတို့ကိုအထံတော်သို့သွင်းတော်မူမျိုးငါတို့သိကြတယ်။ကြည်စမ်း။ဒါကြောင့်ဒီနှုတ်ကတော်ပြတ်ဆင်းခြင်းမှာအမတန်နဲ့နဲ့နော်အမတန်အသက်ပါတယ်တကိုးပါတယ်โอเคငါတို့ကတည်ဆံလို့သေးလားမလို့တော့ဘူးတခင်ယေရှုကိုထမြောက်စေတော်မူသောသူသည်တဲ့အဲ့ဒီယေရှုအပြင်ငါတို့ကိုလည်းထမြောက်စေပြီငါတို့တည်ရမရအောင်ယေရှုကတည်ပေးပြီယေရှုထမြောက်တယ်ငါတို့လည်းထမြောက်ပြီပြောချင်တာလူလိုပြောရင်လူလိုနားလည်အောင်ပြောရင်ယေရှုကငါတို့အတွက်တည်ပေးပြီဆိုတဲ့ငါတို့ကတည်ဆံမလို့တော့ဘူးအခုရှင်ဖို့ပဲရှိတော့တယ်အတိတ်ပြာဒါပဲဟာလေလုယအာမင်တည်ခြင်းကနေထလာတာအေးအခုကတင်ချိုင်းတိုင်းထားလာတယ်ဒါပြောတယ်။ဟိုမှာတင်ချိုင်းကုန်းသွားဖို့မှာမြေဝယ်တဲ့သူနဲ့ဟမ်တင်ချိုင်းကုန်းသွားဖို့အတွက်ပတ်စံအလူငွေကောက်တဲ့အသင်းတော်ရေအမေရိကန်မှာအများကြီးပဲ။ဒါတော့ဒီနှုတ်ပတ်တော်မရဘူးတဲ့လား။ဒါကြောင့်မလို့ပြောတာအသက်ရှင်တဲ့နှုတ်ပတ်တော်မရတဲ့ခါမှာသေတာပဲ။ဒါကြောင့်မလို့ချမ်းသာပါပြောလဲ။မင်းတို့ကမျက်ကန်းကမျက်ကန်းကိုလမ်းပြတော့နှစ်ယောက်ဆုံးတွင်းနေကြတယ်။အခုအသင်းတော်တွေအားလုံးပိတ်သွားပြီ။
အသင်းတော်တွေဘာပဲလုပ်နေအသင်းတော်ဆိုအခုကျွန်တော်မနည်းရပဲအသင်းတော်တိုင်းက၃လောက်နဲ့ဆရာစကားပြောတယ်ညီကိုတွေနဲ့ဘာပြောလဲဆရာတွေအသင်းတော်တွေအားလုံးကတာရေးနာရေးပဲကဲကြည့်ဦးအသင်းတော်တွေကဘာဖြစ်လဲတာရေးနာရေးဝိညာဉ်ရေးဆိုတာ nothing ဝိညာဉ်ရေးဆိုတာ nothing ဒါသူတို့အခုဖျားเจ้าနေမှာနေ့စဉ်သွားတက်နေလူပြောတာကျွန်တော်ကတက်ကိုမတက်ဘူး sorry อ่ะအ sorry อ่ะကျွန်တော်ကြုံမြင်တယ်မြန်မာသာသနာမြန်မာအသင်းတော်ကျွန်တော်သိပြီးသားအားလုံးကဘာသာရေးပဲကြလာရင်ဘာသာရေးသွားတယ်လူမျိုးရေးသွားတယ်အခုဆိုပို့ပါဆိုးလာတယ်နောက်တစ်ခုတက်လာတယ်ဘာဖြစ်လဲဘာသာရေးလူမျိုးရေးခိုင်းကြလာပြီးတော့ဘာဖြစ်လာလဲအခုနိုင်ငံရေးမှာပါလာပြီအဲ့ဒါပဲဒါနဲ့လည်းပတ်နေတာဘာမှလည်းဝိညာဉ်ရေး nothing မဟုတ်တဲ့အရာတွေရောလာရင်ဘယ်တော့မှဝိညာဉ်ရေးဝိညာဉ်တော်လုံးမလုပ်တော့ဘူး okay ဘာသာရေးပါလာရင်ဘာသာရေးတမောင်ဖခင်ကနန်ဝိညာဉ်ဖခင်မုံလုံးအချင်းလို့နော်ဘာလို့မင်းတို့ကဘာဖြစ်လဲထုံးမြူတုတ်ထားတဲ့အုပ်ရိုးတွေတဲ့ဘာသာရေးမင်းတို့ကအမင်္ဂလာရှိတယ်နော်ရှင်မသက်ခရစ်ဝင်ခန်းကြီး23မှာသွားဖတ်ကြည့်လိုက်25လောက်ကိုဖတ်ကြည့်လိုက်ဘာသာရေးကကျန်တက်တီဖာရိရှိဘာသာရေးကတော့ဖခင်ကတအားမုန်းတာအခုအသင်းတော်တွေကဘာသာရေးထုံးတာဖြစ်သွားပြီဘာလို့ဘာလို့ဖြစ်သွားလဲမဖြစ်လို့မရဘူးအသင်းတော်ဆိုတာကျမ်းစာပြောပြီးသားငါတည်ဆောက်မယ်ငါအသင်းကိုငါတည်ဆောက်မယ် I will build my church okay ငါအသင်းကိုငါတည်ဆောက်မယ်ဒါပေမဲ့အခုလူတွေကလက်မရပြီကိုယ်အသင်းကိုယ်လူမျိုးနဲ့ကိုယ်တည်ဆောက်တာဖျားတိဆောက်တာမဟုတ်ဘူးအဲ့တော့ခဏတော့သွားလို့ရတယ်အခုရေချေကြတော့ ጓ မီဘာလို့လဲအခုသူတို့ပဲအဲ့ဒီအသင်းသားတွေပဲပြောတာကျွန်တော်အသင်းတော်တွေအားလုံးကဆရာရဲ့တာရင်နာရေးတော့ပဲအဆင်ရှိတော့တယ်ဒါပဲဒါပဲတာရင်နာရေးဆိုတော့ဘာလဲတာရင်နာရေးတကယ်ပြောအသင်းတော်တွေကတာရင်နာရေးပဲရှိတော့တယ်ဝိညာဉ်ရေး nothing ဝိညာဉ်ရေးဆိုတော့ပြီးအဝေးကြီးအဝေးကြီးအခုပြောနေတဲ့အသက်ရှင်မဲ့ຢာလေမကြဘူးဘာမှလည်းအသင်းတော်အခုဘုရားကဘာပြောလဲတကယ်ယေရှုကိုထမ်းမြောက်စေတော်မူသောသူသည်ယေရှုအပြင်ငါတို့ကိုထမ်းမြောက်စေပြီငါတို့သေချာလို့ရှင်ရမယ်ဒီလိုတွေဝင်ငှမယ်လေဘာမှလဲအခုရှင်မဲ့အသက်ရှင်မဲ့ရောဝင်ငှတော့နိုင်ပြီးတော့တိုက်ခိုင်းတယ်အဲ့တော့တခြားလူမဟုတ်ဘူးအဲ့ဒါဘာအဲ့ဒါခရိယန်နေဘာလို့သူတို့သွားပြီးမမြင်တော့ကွယ်သွားပြီဒါကြောင့်မျက်ကန်းကမျက်ကန်းကိုလမ်းပြတော့ဘာဖြစ်လဲတွင်းနဲ့ရောက်သွားပြီဒါကြောင့်ချစ်သောမယ်ရောက်စီတိုင်းဒီထဲမှာကြည့်နေညီကိုမောင်မလေးနော်ဒီနေ့ဒီရောက်ကိုစားပါလိုက်ပါနှုတ်ပတ်တော့ကိုယ့်ကိုယ်လည်းပြန်ဆင်ခြင်းပါအခုဆရာပေးနေနှုတ်ပတ်တော့ဘာဖြစ်လဲနစ်ကောလေနစ်ကောလေရှစ်ကနေ18ထိပြန်ဆင်ခြင်းပြတ်ဖတ်โอเคဆက်သွားမယ်အမြန်လေးโอเคနော်ဆိုတော့အများသောသူတို့ဒီခြေဆုတော်ကိုချီးမွမ်းနေနဲ့ထိုကြွယ်ဝသောခြေဆုတော်သည်ဖျားသခင်ဘုန်းတော်ကိုထင်ရှားစေမိအကြောင်းခတ်သိမ်းသောအရာတို့သည်သင်တို့ဖို့လို့ငါသာဖြစ်သည်အဲ့ဒါလေးကိုကြည့်အောင်ဘာပြောလဲအများသောသူတို့ဒီခြေဆုတော်ကိုချီးမွမ်းနေနဲ့ထိုကြွယ်ဝသောခြေဆုတော်သည်ဒါဆိုကြွယ်ဝသောခြေဆုတော်ဘာကိုပြောလဲအေးမြေကြီးရပဲမြင်တဲ့လူဟာကျွယ်ဝသောခြေဆုတော်ဆိုတော့သူ့ရဲ့အိမ်တွေသူ့ရဲ့ငွေကြေးတွေသူ့ပိုင်ဆိုင်တာပဲပြမယ်အဲ့ဒါကဘာဖြစ်လဲအဲ့ဒါကညံနေတဲ့သူတွေဖခင်ပြောတဲ့ကျမ်းစာထဲမှာပြောတဲ့ကျွယ်ဝသောခြေဆုတော်ဆိုအဲ့ဒါကိုပြောတာမဟုတ်ဘူးခုနတေချင်းကနေရှင်ချင်းကိုရောက်တဲ့ခြေဆုတော်ပြောတာဟာလေလုယာဝိညာဉ်မျက်စိမြင်နိုင်ပါစေအာမင်ခြေဆုတော်ရဲ့ကျွယ်ဝခြင်းဆိုတာအဲ့ဒါခြေဆုတော်ဆိုဘာသူပြောတာခရစ်တော်ပြောတာ Jesus ကိုပြောတာ Grace နော်ခြေဆုတော်ဆိုအင်္ဂလိပ်လိုပြော Grace အဲ့ Grace ဆိုခရစ်တော်ခရစ်တော်ရဲ့ကျွယ်ဝခြင်းပါလေမသေးတော့ဘူး Hallelujah ဘာဖြစ်လဲဤလောကကိုအောင်တဲ့သူကမ္ဘာပေါ်မှာဖျားတွေများစွာရှိတယ် Okay ဖျားတွေအများကြီးပွင့်တယ်ဖျားတွေသေလာပျောက်ကွယ်သွားကြပြီဒါပေမဲ့ယေရှုရောသေလာသေတယ်ဒါပေမဲ့ယေရှုပျောက်သွားလားမပျောက်ဘူးဒီနေ့ဒီဘာဖြစ်လဲယေရှုက Stay Alive တဲ့အဲ့ဒါကိုဘယ်သူကသိသွားလဲဆိုတော့အခုကမ္ဘာမှာအခုဒီနေ့သိပ္ပံပညာရှင်ကြီး Elon Musk ကသိတွေ့သွားပြီအာတည်သွားတယ်သူကလေ့လာနေတာအထက်ရအောင်โอเคစာအုပ်ဖတ်ပြီးရှောက်ပြောနေရမှာမဟုတ်လက်တွေ့သမားတွေဒီ universe ကိုသူသွားပြီးလေ့လာတဲ့အခါမှာဒီ universe ကိုဒီ universe ကို control လုပ်ထားတဲ့သူရှိတယ်ဖျားဆိုတာရှိတယ်ဒါကြောင့်သူယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ပါရှင်အရှင်သခင်ဘုရားပြလက်ခံယုံကြည်တယ်မြင်တဲ့သူတွေမြင်တဲ့သူတွေโอเคဖျားတွေသေလာအမြုံသေးသွားပျောက်သွားကြပြီဒါပေမဲ့ခရစ်တော်ကဒီနေ့ stay alive အသက်ရှင်နေတယ်တကယ်ဉာဏ်ပညာရှိတဲ့လူတွေကလက်ခံယုံကြည်တယ်။ဘာလို့ဉာဏ်လေးဖွင့်ပြခြင်းရှိတာ哦။ Okay ။ဒါကြောင့်ပြောနေတာ။ဘာပြောလဲ။ခြေဆုတော်ရဲ့ကျွယ်ဝခြင်း။ဒါဆိုရင်အသက်ရှင်သောဘုရားရဲ့ကျွယ်ဝခြင်းကဘာလဲ။ဟိုမြေကြီးရလာတဲ့ကြောက်တံပတမားလေး။ဟိုမြေကြီးရစောက်ထားတဲ့မြေကြီးနဲ့စောက်ထားတဲ့အိမ်လေးတွေလား။မြေကြီးနဲ့လို့မြေကြီးရထွက်လာတဲ့ငွေကြီးလား။မဟုတ်ဘူး။အဲ့လိုမနေဘူးငါတို့ကိုယ်ခဲ့တယ်ဘုရား။ Okay ။ဒါပေမဲ့ခြေဆုတော်ရဲ့ကျွယ်ဝခြင်းအလင်းကိုအသက်ဝိညာဉ်ကိုမရတဲ့သူကမြေကြီးရပဲပြတယ်။အဲဘုရားရဲ့ခြေဆုတော်ကိုပြပါဆိုကျွန်မတို့ခြေဆုတော်ခြေဘုရားကျောင်းထဲမှာကြည့်ကျွန်မဒီနေ့ခြေဆုတော်ချီးမွမ်းနေတယ်ဘာလို့ကျွန်မအိမ်ဝင်နိုင်လို့လဲဩအိမ်ဝင်နိုင်လို့ခြေဆုတော်ချီးမွမ်းနေကားဝင်နိုင်လို့ခြေဆုတော်ချီးမွမ်းနေဩဘုရားပေးတာတဲ့မ
မဒီလားကောင်တွေကပျော်နေတယ်ထဲလိုက်ပြီအမအသကုံထဲလိုက်တာโอเคကာတန်တာ9000လောက်ပဲတန်တယ်ရောင်းတာ2000အဲ့တော့အကျွေးနဲ့ဝယ်တော့အဲ့ကားပိုးလဲရှင်ရောကား4000 5000လောက်ရပါဦးတကယ်တော့အဲ့ကား factory ထွက်တာ9000လောက်ပဲတန်တယ်ဟမ်အကုံတွေကကောင်းကောင်းထဲတာအဲ့တော့ဒီကဖျားပေးလို့ကျေးဇူးတော်ကြောင့်ဆိုတော့ဟိုကောင်တွေကကြည့်ပြီးတော့ဩနင်တို့ဖျားလဲငါတို့ထဲတာနင်တို့ဖျားပေးတာလားဒီလာတွေကထဲတာတဆုံးထဲတာအခုမနေ့ကပဲပြောတယ်အခုအမေရိကန်မှာအိနေအမေရိကန်မှာအခုအစ်တီစောက်ပြီးရောင်းတယ်ဈေးပေါ်ပေါ်နေတယ်နှစ်သိန်းသုံးသိန်းမှာနေမျိုးတွေမှာအားကြီးနေပျော်ပြီးငါတို့ဗမာပြည်သားတွေဝယ်တာအဲ့ဒါတကောင်းချင်းနေပြီပဲအိနေတော့ကြည့်လိုက်ကျွန်တော်ကြည့်ပြီအိနေအပြင်ကရိုက်တာတော့တားလာတယ်အဲ့ဒါအကုန်လုံးချင်းနေထဲတာလားအထဲမှာအိနေကအချာကြီးမခံဘူးတော့ကြည့်လိုက်အထဲမှာစောက်တာကျွန်တော်ပြောမယ် solid တကယ် solid အုပ်နဲ့စောက်တဲ့အိရာတားရှားသွားပြီsolid အုပ်တွေနဲ့ပဲတကယ်လို့တိန်လို့အုပ်တွေနဲ့အုပ်စီပြီးကျောင်းဗမာလိုပြောရင်အုပ်စီပြီးစောက်တယ် ingrid concrete ဆက် concrete နဲ့တိန်လို့စောက်တဲ့အရင်တားရှာတယ်ဒီအမေရိကန်မှာဘာနဲ့စောက်လဲဆိုဒီအမေရိကန်ကဘာသုံးလဲဆိုတစ်ကထင်းဦးတွေသုံးတာများတယ်ထင်းဦးထင်းဦးเนาะအဲ့တော့ထင်းဦးတွေဆိုတော့ပြန်ပြီးတော့နီးပညာနဲ့ပြန်ပေါင်းထားတာဆိုတော့ဒီအိန်တွေကအကုန်လုံးကကြီးလိုက်တော့အရန်လာအရန်မိုက်ဒါမဲ့အိန်တွေကအကုန်လုံးကအထဲမှာသုံးတာအိန်တွေကြီးပဲတောက်တာဈေးတွေအများကြီးအဲ့အိန်ကတကယ်တော့သုံးသိန်းနဲ့အစ်စ်ရတယ်ပျော်နေငါတို့ပုံမှန်ပြီးသားအဲ့ရင်တကယ်တော့သူတို့အားလုံး estimate ထွက်တာအဲ့ဒီအရင်လေအားလုံးတသိန်းတော့မကြောက်အာသူတို့နေလာရှိတယ်သူတို့မှာသူတို့ရဲ့ဒီဘာလဲ company တွေကသူတို့ယူတဲ့တစ်သားငါတို့ဟုံးဒီဘုံကသွားဝယ်တဲ့တစ်သားမဟုတ်ဘူးသူတို့တကယ်တစ်ဆက်ယုံကြီးနေရတယ်သူတို့ကတကယ်ဟိုပြောမယ်ဆိုဗမာလုံးနားလည်အောင်ဒိုင်ရနေယူတာဒိုင်စင်းနဲ့လက်လီစင်းနဲ့လက်ကားစင်းမတူဘူးဗျာဟလာအခုကျွန်တော် construction တကူကအင်ယာတွေစောက်တော့မယ်ဆိုသူတို့ကဒိုင်ကိုသွားလိုက်တာဟလာတစ်ဆိုရင်တစ်ဒိုင်ကိုသွားလိုက်တယ်ဟာငါဘန်တန်ယူမယ်အဲ့ဆိုကြတော့တန်တရာယူမယ်တန်တရာကိုဒေါ်လာ1000ပဲပေးရတယ်ငါတို့သွားဝင်တန်တရာကိုဒေါ်လာ3000ပေးရမယ်လက်ကားကမတူလက်လီနဲ့မတူသဘောပေါက်တယ်နော်ဒါဥပမာပြောပြအဲ့သဘောမျိုးဆိုသူတို့ကဒီအင်ဒီနဲ့အင်ဒီကိုအားလုံးပေးသွားရင် estimate က3000တော့မရှိဘူးဒါပေမဲ့ရောင်းတော့3000နဲ့3000တော့2000ကစားပြီးပြီမပေးသေးဘူးအဲ့3000က finance ဆိုအကျွေးစနစ်အဲ့ကျွေးစနစ်မှာသူအဲ့မှာရေးလေကိုရိုက်တာဟမ်ဘာအဲ့မှာမော်ဂေ့ဂျ်ရလဲပြီးတော့ဘာအတိုးစားအဲ့တော့ဒီအိမ်ကခြေလဲခြေကိုအိမ်ကဘယ်လောက်ရောက်သွားလဲအိမ်မိုးက6သိန်း9သိန်းဖြစ်သွားပြီနှစ်ဆဖြစ်သွားပြီအိမ်တလုံးဒီမှာလဲစားတာပြီးပြီမျိုးလဲလဲပြီးရောက်တခါထပ်ပြီးအကျွေးနဲ့ထပ်စားဒီလောက်ရောက်ဒါမဲ့ကျွန်တော်တို့ကမသိဘူးငါတို့ကဆင်းရဲတဲ့အတိုင်းပြလာတော့အိမ်တွေ့ရတယ်ငါတို့ကအမေရိကန်မှာအိမ်ဝင်နိုင်ပြီကျေးဇူးတော်ကြောင့်ဟိုကောင်တွေကထဲ့တာတဆုံးဆိုပြောတင်တာအိမ်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဒါလည်းကျေးဇူးတော်ချီးမွမ်းလို့တော့ရပါတယ်ဒါပေမဲ့ဖျားပေးတဲ့ကျေးဇူးတော်မဟုတ်ဘူးဖျားငယ်ကျေးဇူးတော်ချေဝါကျော်အဲ့ဒါမဟုတ်ဘူးအဲ့ညီကြီးရလည်းမဟုတ်ဆရာပြောတင်တာဒါပေမဲ့တင်ကအိမ်မပိုင်နိုင်လို့အိမ်ပိုင်နိုင်လို့ကျေးဇူးတော်ချီးမွမ်းတာချီးမွမ်းလို့ရပါတယ်ဒါပေမဲ့တင်မြင်အောင်ရှာရှင်းပြတာဒါပေမဲ့ဖျားပေးခဲ့တဲ့ကျေးဇူးတော်ရဲ့ချေဝါကျော်အဲ့ဒါမဟုတ်ဘူးဘယ်တော့မှမသေးတော့တဲ့အသက်အဲ့တော့ရစေချင်တာဘယ်တော့မှမနာတော့တဲ့အိုနာသေးချင်းကင်းအဲ့ဒါကျေးဇူးတော်ချေဝါချင်းဟာလေလုယာနည်းနည်းမြင့်မြင့်လေးလေးကျွန်တော်တွေးရအောင်အာမင်အဲ့တော့ဘုရားဗာပြီလေဘုရားခင်ဘုန်းတော်တို့ထင်ရှားစင်ပြီးကြောင်းအများသောသူတို့ဒီတဲ့ခြေသူတော်ကိုချီးမွမ်းသည်နှင့်ထိုကျွဲကျွယ်ဝသောခြေသူတော်သည်ဘုရားခင်ဘုန်းတော်ကိုထင်ရှားစင်ပြီးအကြောင်းဘာကိုထင်ရှားစင်ပါလဲခြေသူတော်ရဲ့ကျွယ်ဝခြင်းကဘုရားရဲ့ဘုန်းတော်ကိုထင်ရှားဗာလေဘုရားဘုန်းကိုထင်ရှားတာလောကအင်္ဂလိပ်ပိုင်တော်ဘုရားထင်ရှားစင်ကျင်တာလား No အဲ့ဒါလောကသားတွေပိုင်စေဘုရားကပေးထားတာလောကသားတွေမယားကြီးပဲမှာတတိတွေမီလီယံနာဘီလန်အဲ့ဒီကောင်ချိန်ကြရင်အကုန်သိမှာအခုမီလီယံနာတွေဘီလန်နာသိမှာဒါပေမဲ့ဖျားတက်ကိုရတဲ့သူကမသေးတော့ဘူးကျေးဇူးတော်ရွှေဝါချင်းအစ်စ်ကိုရတယ်လို့မသေးတော့ဘူးဘာလို့ငါသေးမဲ့အရာကခုနအထက်ကပြောပြီးပြီမင်းတို့ဘာဖြစ်လဲငါသေးမဲ့အရာမင်းတို့ငါသေးပေးပြီးပြီနော်မင်းတို့သေးစရာမလိုတော့ဘူးဒါပေမဲ့ငါကိုရရင်တော့လွတ်မယ်ဒါကြောင့်ယေရှုကိုသေခြင်းမှာရှင်ပြန်ထမ်းမြောက်စေသောဝိညာဉ်အဲ့ဒါကျေးဇူးတော်ကျွေးဝချင်းအဲ့ဒီကျွေးဝချင်းကိုအဲ့ဒီ prosperity ကိုပေးချင်တာအဲ့ဒီအသက်အဲ့ဒါကိုပေးချင်တာအာမင်ကျေးဇူးတော်ကျွေးဝချင်းဆိုတော့ဘယ်တော့မှမသေတော့ဘယ်တော့မှမနာတော့ဘယ်ဒုက္ခမှမလာနိုင်တော့အဲ့ဒီကျွေးဝချင်းအဲ့ဒီ prosperity ကိုဖခင်ကပေးချင်တာနည်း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 လေးလုပ်ရအောင် hallelujah ဘာလို့မှလည်းဒီမှာလောကမှာဟေးမိတ်ဆွေဘာမှမစိုးရင်လည်းတင်ကူညှင်းဆဲခံရတယ် it's okay ကျေးဇူးတော်ချီးမွမ်းဘာပြောလဲနင်တို့စင်းရဲတယ်ဒီမှာနောက်ဆုံးဘာပြောလဲကျွန်တော်ကြော်လိုက်မယ်နော်ဘာအချိန်နဲ့များလေလို့အငယ်ဆက်ချက်မှာပြောလေအကြောင်းမူကမျက်မှောက်၌ထင်ရှားသောညာတို့သည်ခဏ၌တည်တယ်မိစေမှတ်ထား၏အခုသင်မြင်နေတဲ့ညာအလုံးအဲ့ဒါခဏလေးပဲခဏလေးပဲခဏလေးပဲနှုတ်ကပတော်ပြောတာကျွန်တော်ပြောတာမဟုတ်တကယ်လည်းသက်သေဖြစ်နေနော်ဆရာပြောပြီးလွန်ခဲ့တဲ့အဝါဒီမှာလည်းဆရာပြောမှုတယ်နော်အီတလီမှာတထေးရအီတလီကတထေးရတောင်တွေဝယ်ထားတာ
အရန်ချမ်းသာလို့တောင်းနေတောင်းနေဝယ်ပြီးသူကအဲ့တောင်းနေမှာ resort တွေလုပ်တယ်။သူက hotel တွေတကယ့်ဟွာတွေပါလဲလူတွေလာပြီးအပန်းဖြစ်လို့နေရာတွေစောက်ဖို့သူကတောင်းနေဝယ်ထားတာ။သူ့တောင်းနေကជីချင်းနဲ့သူ့တောင်းနေကပျောက်ပျောက်သွား။ဥပမာ၅လုံးဝယ်တာ၂လုံးမချ၃လုံးမရှိတော့ဟာပျောက်သွားလေ။တောင်းကြီးပျောက်သွားတယ်နော်။မြေတွေရွေ့သွားတယ်။တွေ့လား။ဘာပြောလဲနှုတ်ဘက်တော့နှုတ်ဘက်တော့ပြောပြီးသားမြေရသောမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်တယ်။မင်းစတခြားကျွန်တော်မပြောတောင်ကြီးဆိုတာကြောက်နေကြောက်တောင်နေတောင်ကြီးဆိုတာတကယ်ခိုင်ခန့်တယ်ဟုတ်တယ်မလားမနှဲကိုတူးတော်မှာမနှဲတူးရတယ်လူပေါင်းများစွာဟာဒီကြောက်ကိုဖောက်မယ်ဆိုရင်အာနီလန်းပေါင်းဆိုနဲ့လာပေါင်းများစွာနှစ်ပေါင်းများစွာတူးရတာဘလောက်မာချောလဲဆိုတော့ဒါပဲဘာဖြစ်လဲနှုတ်ကွက်တော့မျက်မှောက်၌ထင်ရှားတော့ခဏပဲခဏလေးပဲမရှိတော့ဘူးတောင်ကြီးရွှေသွားကြပြီအခုပိုင်ဆိုင်ပါလေဆိုတော့အိမ်ကြီးအခုပြန်နေလို့မရတော့ဖလော်ရီဒါမှာလာကြည့်လိုက်နေလို့မရတော့ဘူးအိမ်မပြန်တက်လို့မရပဲဝမ်းနဲ့ချိခွဲသွားသူတွေအများကြီးပဲအေးဒါကြောင့်မိတ်ဆွေဖခင်ရဲ့နှုတ်ကတော်ပြည့်စုံတယ်တို့ကမျက်မှောက်နဲ့ထင်ရှားသောအရာတို့သည်ခဏပဲတည်တယ်ဒါကြောင့်မလို့မိတ်ဆွေအဲ့ဒါတွေကို focus မလုပ်နဲ့ထာဝရတည်မဲ့အရာကိုကျွန်တော်ဒီနေ့အဲ့ဒါကို emphasize လုပ်အောင် hallelujah အဲ့ဒါကိုယူသွားအောင်အဲ့ဒါကိုဆန်ခါရအောင်အဲ့ဒါကိုလိုက်ရအောင်နေ့စဉ်အာမင်မထင်ရှားသောအရာတို့သည်တဲ့အစင်မြဲတည်ချောင်းကိုဘာလို့ပြောလဲမထင်ရှားတဲ့အရာတွေကအစင်အမြဲတည်တယ်အဲ့ဒါဖခင်ပြောတဲ့နှုတ်ကတော်အာမင်အခုမြင်နေရတဲ့အားလုံးပြတ်သွားမှာ။ Okay ။နာမည်ကြီးပါဆိုတော့ Michael Jackson ပျောက်သွားပြီ။ကဘာကျော်ဆိုတော်တွေပျောက်သွားပြီ။ကဘာကျော်နဲ့တိုက်ကြီးတွေပျောက်သွားပြီ။ဒီနေ့ American နိုင်ငံမှာအမတမအထင်ကြီးရနော်ခန်းကြတဲ့နော် World Trade Center ဆိုတာရှိတယ်။နော် Twin Tower လို့လည်းခေါ်တယ်ဒီချိန်တော့။ World Trade Center နော်ကဘာမှာအမြင့်ဆုံးခန်းသာထယ်ဝါတဲ့အဆောက်အုံကြီးသွားကြည့်လိုက်မရှိတော့ဘူး။မာဘာဖြစ်လဲ။ဘာလို့လဲ။အထိုက်လောက်ခံရဟမ်အာလေမြန်နဲ့ဝင်တိုက်တာပျောက်သွားပြီတလားမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးโอเคဒါကြောင့်မို့မိတ်ဆွေကြောပြောမယ်ဘာဖြစ်လဲမထင်ရှားသောအရာတို့ဒီအစင်မြဲတည်ချောင်းကိုငါတို့ဒီထောက်လေထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲတေချာစင်ချင်းမှာမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်ဘာဆင်းရဲခြင်းလဲပေါ်ပါသောဆင်းရဲခြင်းဒုက္ခမှတ်ထားပါတင်ခုခံနေရတဲ့စင်ရဲခြင်းတွေရှိကောင်းရှိလိမ့်မယ်တင်းသက်တာပါလူတိုင်းကိုမဆိုလိုဘူးဒါပေမဲ့များသောအားဖြင့်တော့စင်ရဲခြင်းဝင်တာကိုခံစားနေရတယ်ဒါကြောင့်ယေရှုပေါ်မှာဖခင်ရဲ့နှုတ်ကပတ်တော်ကရောက်လာတယ်ဘာပြောလဲဘာပြောလဲထာဝရဘုရားကြီးဝိညာဉ်တော်ဒီငါ့ပေါ်မှာတည်တယ်တဲ့စင်ရဲသားတွေဝမ်းမြောက်စရာကြောင်းဖြစ်စီဖို့ငါ့ကိုဗိတ်သိမ့်ပေးတယ်လူကခံစင်ရဲခြင်းရှိတာရှိတယ်လောကကြီးကဒါပေမဲ့အဲ့စင်ရဲခြင်းကဘာပြောလဲနှုတ်ကပတ်တော်ယခုခဏခံရ၍ပေါ်ပါသောစင်ရဲခြင်းဒုက္ခသည်အတိုင်းထက်လွန်ကြီးမြတ်လေးလံသောနေဆာထာဝရဘုန်းကြီးတော်ကိုငါတို့ဖို့ဖြစ်စေတတ်၏။ဟာလေလုယာ။အဲ့ဒီဆင်းရဲခြင်းကိုတွေ့เสียရတယ်ကျေးဇူးတော်ကြီးမွား။ဘာဖြစ်လို့လဲ။ဆင်းရဲခြင်းကိုတွေ့မှထာဝရဘုရားကိုမြင်တွေ့ဖို့ရအကြောင်းဖြစ်တယ်။ဟာလေလုယာ။ဘုန်းတင်ရှားစရာအကြောင်းဖြစ်စေမယ်။ဟာနှုတ်ကပတ်တော်ပြောတာ။လူကဆင်းရဲခြင်းမတွေ့ရင်ပြောမယ်ဆိုရင်လူကလူလိုပြောရင်ဒုက္ခမရောက်ရင်ဘုရားမတောက်ဘူး။လူကလေအာအစင်ပြင်းနေလို့ကတော့မာနကအမိုးပေါ်မှာ။ Okay မမြင်တော့ဘူး။အခုကျေးဇူးတင်တဲ့ဘုရားခင်ဆရာတို့ဆရာဘုရားကိုရမ်းကျေးဇူးဒီလိုနဲ့နဲ့နှုတ်ပတ်တော်တွေကိုသိချင်းရတယ်ရှင်ချင်းခွင့်ရှင်ချင်းခွင့်ရတယ်ပြီးတော့ကိုယ်ခန္ဓာနဲ့ဒီအရာကိုအသက်ရှင်ချင်းခွင့်ရတယ်ဘုရားကိုရမ်းကျေးဇူးတင်တယ်တကယ်လို့ကျွန်တော်ပမာပြီးသားညီကောင်ကရောက်စီတိုင်းကိုဆရာကဒီအရာလေးကိုရစေချင်တယ်တကယ်အခုဒုက္ခမျိုးစုံမရှိဘူးလားရှိတယ်ဆင်းရဲခြင်းတွေမရှိဘူးလားရှိတယ်ဒါပေမဲ့နှုတ်ပတ်တော်ဘယ်လိုပြောလဲယခုခဏခံရတော့ခဏလေးပါမေဆွေအခုတင်ကြုံတွေ့နေရအားလုံးခဏလေးပဲအဲ့ဒီခဏလေးဆိုတာထုံးထုံးကပြောတာမဟုတ်နှုတ်ပတ်တော်ကပြောတာအခုမြင်တွေ့နေရရအားလုံးခဏလေးပဲအထင်မကြီးနဲ့အထင်မကြီးနဲ့အောင်မြင်ပါလေအောင်မြင်ပါလေဆိုတဲ့လူတွေအခုဆရာမင်းတို့ကညီကိုတယောက်နဲ့စကားပြောတယ်မြန်မာနိုင်ငံမှာနာမည်ကြီးပါလေဆိုတဲ့အစိုးရတွေဟာလားတကယ်ထင်ကြရတယ်ဒါပေမဲ့ဒီနေ့ချင်းတော်မှာဆိုလို့မရတော့ဘူးလေဆရာတော်နဲ့ဆူတောင်းပေးပါတဲ့ဘာဖြစ်လို့ဆိုပရိသတ်တွေလက်မခံတော့ဘူးလေဟာဘလို့ဖြစ်တာလဲဒီလူတွေကတကယ်ဒါ legend တွေလေ legend တွေဒါတိုင်းပြည်တပြည်အမှုပညာရှင်တွေ legend တွေဒါမဲ့လက်မခံတော့ဘူးတဲ့ပြည်သူတွေမုန်းသွားပြီတဲ့ဟာဟုတ်လားလို့ကျွန်တော်ကမသိဘူးဟုတ်တယ်တဲ့ညီကိုတယောက်ကပြောပြလာအစိတ်တော်မကောင်းကိုနဲ့တီထွန်းရင်းနေတဲ့တကယ် famous singer တွေကျန်ဘာဖြစ်လဲညီရတဲ့ຢာတွေအားလုံးကဘာဖြစ်လဲနှုတ်ကတော့ပြေဆုံးလားပြေဆုံးတယ်ညီရတဲ့အောင်မြင်ကြော်ကြားရှိသမျှအရာဥစ္စာတွေအားလုံးကခဏပဲမိတ်ဆွေတိတ်ပြီးတော့အဲ့ဒါတွေအားမချနဲ့အရေးကြီးတာဘာကိုအားကြမလဲမထင်ရှားသောအရာတို့ကိုအစင်မြဲတည်ချောင်းကိုငါတို့သည်တဲ့တလားမထင်ရှားတဲ့အရာအစင်မြဲတည်မဲ့အရာအဲ့ဒါကိုငါတို့ဒီနေ့အဲ့ဒါကိုခံယူအောင်ဟာလေလုယာ
ဒါကြောင့်ဆရာတို့ကတောင်းပြင်းတာဒါကြောင့်ဆရာပြောနေတယ်ဆရာပြောနေကျွေးနေတယ်ဘာလဲ prosperity ကဘာလဲ kingdom prosperity kingdom prosperity ဆိုမှတ်တာဘယ်တော့မှမအိုးဘယ်တော့မှမနာဘယ်တော့မှမသေတော့မယ်ကျွေးဝချမ်းသာခြင်းဖြစ်တယ်အဲ့ဒါဘာဖြစ်လဲမထင်ရှားသောအရာဖြစ်တယ် hallelujah အဲ့ဒါဒီဟာတနေ့ကြာအခုဘာဖြစ်လဲမကြခင်နေဆာထာဝရဘုန်းတော်ကိုငါတို့ဖို့ဖြစ်စေတယ်နေဆာထာဝရဘုန်းတော်နော်ခုနကဘာပြောလဲယခုခံရတယ်တဲ့ဘာဖြစ်လဲခံရရင်ပေါ့ပါသောဆင်းရဲခြင်းဒုက္ခတွေတဲ့အတိုင်းထက်အလွန်ကြီးမြတ်လေးလံသောနော်ပမာစကားကိုရေးသွားချင်ဆက်ယူရတယ်ပြန်သွားကြောအမလေးလေးလေးအတိုင်းထက်အလွန်ကြီးမြတ်လေးလံသောအမလေးမပြီးသေးဘူးစကားလေးလံသောနေဆာထာဝရအမလေးရိုးရိုးထာဝရမဟုတ်ဟာလေလုယာနေဆာထာဝရဘုန်းအသေးကိုငါတို့ဖို့ဖြစ်စေတတ်၏ဟာလေလုယာဘာဖြစ်စေလို့ပြောလဲဘုန်းအသေးရင်နော်ဘုန်းအသေးရင်ဘိသိမ့်မဟုတ်ဘူးဘိသိမ့်မဟုတ်ဘိသိမ့်ကစိုက်ကားဆရာလဲဘိသိမ့်ရှိတယ်โอเคဟိုကကားရောင်းဝယ်ဟလာလုံးတဲ့ပွဲစားလဲဘိသိမ့်ရှိတယ်မွေးငါချက်တဲ့လူလဲဘိသိမ့်ရှိတယ်သူချက်ရင်ဘိသိမ့်ရှိတဲ့သူလက်ချက်ရင်အဲရှိတဲ့လူလက်ကချက်ရင်အဲ့ဒီမွေးငါပေါက်တယ်လူတိုင်းကြိုက်တယ်โอเคစိုက်ကားဆရာလဲသွားမလုံးနဲ့သူစကင်းနဲ့သူဟုတ်တယ်မလားအဲစိုက်ကားဆရာလည်းအများကြီးတဲမှာသူနင်းမှစီးကျင်နေဆိုအဲသူမှလည်းဘိသိမ့်ရှိတယ်သူနင်းလိုက်ရင်စီးလို့ကောင်းနေပျော့နေတာစီးတဲ့လူကပျော့ရွှင်နေတာအဲ့ဒါသူကဘိသိမ့်ရှိတယ်လို့ခေါ်တယ်โอเคသူသူချက်တဲ့မွေးငါဆိုင်ဟောအရင်ဆောက်လို့ကောင်းတာကျင်တဲ့ပျော့တယ်အဲ့ဒါပါလေဘိသိမ့်ရှိတဲ့လူရဲ့ချက်ပြုတ်ခြင်းမှရှိတယ်ကောင်းမောင်းရင်သူမောင်းရင်စီးရတယ်ဘာလို့သူကမောင်းရင်အရင်တိကျတယ်အဲဒါလည်းသူ့ရဲ့ကောင်းမောင်းခြင်းစကေးဘိသိမ့်ရှိတယ်โอเคဘိသိမ့်ဆိုလူတိုင်းမှရှိတယ်ဒါပေမဲ့ဘုံဆက်ပြောပြီဘုံကလူတိုင်းမှမရှိဘူး hallelujah ညီကောင်မတို့ဒီနေ့ဘာဖြစ်လဲသင်တို့စင်ရဲခြင်းမျိုးစုံခံရတာကျေးဇူးတော်ကြီးမှာအဲ့ဒါဘာဖြစ်လဲပေါ်ပါသောစင်ရဲခြင်းတဲ့ဖခင်နှုတ်ဘတ်တော်ပြောလိုက်ပြီအခုဝန်ခံလိုက်ငါတို့ခံရတယ်အခုခံစားနေရတယ်စင်ရဲခြင်းရှိကောင်းရှိမယ်အဲ့ဒါဘာဖြစ်လဲပေါ်ပါသောစင်ရဲခြင်း hallelujah ကဲပြောကြည့်အောင်နှုတ်ကနေငါတို့ခံရတဲ့စင်ရဲခြင်းဒီပေါ်ပါသောစင်ရဲခြင်းလိုက်ပြောနောက်တစ်ခေါက်ငါတို့ခံရသောစင်ရဲခြင်းဒီပေါ်ပါသောစင်ရဲခြင်း hallelujah အဲ့ဒါသင်နှုတ်ကဝန်ခံလိုက်တာပါစင်းရင်လေပေါ်ပါတော့စင်းရင်ချင်းပေါ်ပါတော့စစကားနှုတ်ပတ်တော်စကားကျွန်တော်စကားမဟုတ်ကျွန်တော်တင်ပြတာမဟုတ်ဒီမှာနှုတ်ပတ်တော်ဟုတ်တယ်နော်အခုခံရမယ်လူကမျိုးမျိုးမပိုင်းမနေတဲ့ခါမှာစိတ်စင်းရင်ချင်းကိုစင်းရင်ချင်းအကုန်စင်းရင်ချင်းရှိရကျွန်တော်သိတယ်ကဘာကြီးကွာစင်းရင်နေတာโอเคလူတိုင်းစင်းရင်နေတယ်တော့အာရှမှာလည်းအမေရိကန်မှာလည်းစိတ်စင်းရင်နေသူတွေအများကြီးအချိန်စင်းရင်နေသူရှိတယ်အဲ့တော့ငါတို့ခံရတဲ့စင်းရင်ချင်းဘာဖြစ်လဲပေါ်ပါတော့စင်းရင်ချင်း hallelujah အဲ့တော့ဝန်ခံလိုက်အဲ့တော့ဝန်ခံလိုက်ဘာလာလဲအပြင်မှာအဖြေကအလုံးလေဘာဖြစ်လဲအတိုင်းတဲ့အလုံးကြီးမြတ်လေးလံသောနေဆာထာဝရဘုန်းကြီးတော်ဖျက်ပြထွက်လာတယ်။ဟာလေလုယာအာမင်။ဒါကြောင့်ဘုရားသခင်ကအခုမကြခင်ဘုန်းကြီးတဲ့ဘုရားရှင်ပြန်လဲချီဆောင်သိမ်းဆဲတော့မယ်။သူ့ရဲ့ဘုန်းကြီးခြင်းကိုသူ့ရဲ့ဘုန်းကြီးခြင်းကိုသူ့ကိုညှင်းဆန်တဲ့လောကသူလောကသားတွေအားလုံးရှိမှာသူ့ရဲ့ဘုန်းကြီးခြင်းကိုသူ့ရဲ့ဘာဖြစ်လဲညှင်းဆဲပေါ်ပါတဲ့ပေါ်ပါတဲ့ညင်းစဲခြင်းကိုခံရတယ်သာသမီတင်းတို့ကျွန်တော်နဲ့သူဘာဖြစ်လဲအဲ့ဒီဘုံကြီးချင်းတက်တည်ကိုဘုရားထူးချင်တာဖြစ်တယ်အာမင်တရားချစ်တော်ရောက်စီတိုင်းဒီနေ့ဘယ်ຢာကိုမှ focus မလုပ်ပါနဲ့မြေကြီးຢာတွေကိုထားလိုက်ပါဘာပြောလဲကျေးဇူးတော်ရဲ့ကျွယ်ဝခြင်းဆိုဆရာရှင်းပြပြီးပြီနော်ကျေးဇူးတော်ဆိုခရစ်တော်ခရစ်တော်ရဲ့ကျွယ်ဝခြင်းကမြေကြီးຢာမဟုတ်ဘူးခရစ်တော်အဲ့လောက်မနေဘူးโอเคခရစ်တော်အဲ့လောက်မနေဘူးအဲ့လောက်နေတယ်အဲ့လောက်နေတယ်မြေကြီးအရာတွေနဲ့ကျွယ်ဝခြင်းမပြောဘူးခရစ်တော်ရဲ့ကျွယ်ဝခြင်းဆိုတာဘယ်တော့မှမအိုးဘယ်တော့မှမသိဘယ်တော့မှမနာဒါကြောင့်ဘာပြောလဲတင်ယောငါမှာဒါလေးပြောပြီးဆုံးသတ်မယ်ဘာပြောလဲတင်ယောငါထဲမှာဘာပြောလဲဖယားသခင်သားဖြစ်သောသူမြည်ဒီကလောကကိုအောင်တယ်ဘာကိုအောင်လဲလောကကိုအောင်တာနော်လောကထဲမှာအောင်တာမဟုတ်ဘူးဗမာစကားကိုသေချာဖတ်ဒါကြောင့်ဆရာပြောတယ်တုတ်ဘတ်တော်ဖတ်ရင်ဘေဒုတလုံးရဲ့အဓိပ္ပာယ်ကိုသေချာဖတ်နော်ဖယားသခင်သားဖြစ်သောသူမြည်ဒီကလောကကိုအောင်တတ်၏ဘာကိုအောင်တာလဲလောကကိုလောကတွေမှာအောင်မြင်တာမဟုတ်ဘူးလောကကိုအောင်တတ်ဤတဲ့လောကကိုအောင်ခြင်းအကြောင်းမူကားငါတို့ဤယုံကြည်ခြင်းပေဒီဟာလေလုယာလောကကိုဘယ်သူအောင်လဲဤလောကကိုဘယ်သူအောင်လဲဘယ်သူမှမအောင်ယေရှုခရစ်တော်ဘုရားတစ်ပါးပဲအောင်တယ်အာမင်အာမင်ဟာလေလုယာအဲ့ဒီခရစ်တော်ကိုရတဲ့သူကဘာကိုအောင်လဲလောကအောင်လဲလောကအောင်လဲဆိုတာဘာကိုပြောရလဲတည်ခြင်းမျိုးစုံမအောင်အောင်တာပြောတာတည်ခြင်းလောကအောင်အောင်တာယေရှုဘုရားတစ်ပါးပဲရှိတယ်ဟာလေလုယာထိုဘုရားရှင်နာမသာကြီးဘုန်းကြီးပါစေအာမင်ဒီနေ့ကျေးဇူးတော်ရဲ့ကျော်ဝါခြင်းဆိုကျေးဇူးတော်ရဲ့ကျော်ဝါခြင်းအောင်မြင်ခြင်းပါလေလောကကိုအောင်တယ်ဆိုတာတေခြင်းမျိုးစုံမအောင်နဲ့အဲ့ဒီဘုံကိုထင်ရှားခြင်းလေဟာလေလုယဘုရားနဲ့သင်နဲ့ကျွန်တော်အာမင်ဘုရားသခင်သက်သေထူးခြင်းလေအာမင်တရားဝင်ချစ်တော်မှာချစ်တော်မှာချစ်တော်ညီကောင်တော်ရောက်စီတိုင်းဒီနေ့ဆရာပြောပြခြင်းနဲ့
အထက်ရာကိုလိုက်ပါအထက်ရာကိုလိုက်ပါမြေကြီးရာတွေမြေကြီးရာတွေကိုကြောခိုင်းလိုက်တော့ကြောခိုင်းလိုက်တော့အဲ့ဒါသိမဲ့လားအဲ့ဒါလမ်းချင်းအခုမြေကြီးမှာကျွေဝမယ်ချမ်းသာမယ်ဟလာဘာရှိမညာအဲ့ဒါကျေတော်လမ်းအဲ့ဟိုမလိုက်နဲ့အဲ့ဒါအသေးပဲမြေကြီးကိုဆွလန်းတဲ့သူကဘာဖြစ်လဲမြေကြီးကိုရှာတဲ့သူကမြေကြီးကလာတဲ့အခါမှာဘယ်ကိုပြန်သွားလဲမြေမုံမှလာ၍မြေမုံကိုပဲသွားမှာအာမင်ရှင်းတယ်နော်ဒါမဲ့အထက်ရာဆိုရဲကျေးဇူးတော်ရဲ့ကျွေဝခြင်းဘာဖြစ်လဲလောကကိုအောင်တဲ့သူကသူလဲခရစ်တော်ဖြစ်တယ်ခရစ်တော်ရဲ့အသက်ကိုရရင်ဘာဖြစ်လဲကျွန်တော်တို့ကဘာပြောသွားလဲသိခြင်းမအောင်မီဟာလေလုယာအာမင်ကျေးဇူးတော်ကျေးဝါခြင်းဆိုတော့အဲ့ဒါအဲ့ဒီ prosperity ကိုပေးခြင်းတာဘုရားကအဲ့ဒါကိုဘယ်လိုခေါ်လဲဆရာတို့နာမည်ပေးထားတယ် Kingdom prosperity ဟုတ်ပြီနော်နိုင်ငံတော်ရဲ့ကျေးဝါခြင်းဘယ်တော့မှသိမှာအိုခြင်းမရှိတော့သိမှာဒုက္ခတွေမရှိတော့သိမှာနာခြင်းမရှိတော့သိမှာထောင်ရအသက်ရှင်ခြင်းမရှိအာမင်အဲ့ဒီကျေးဝါခြင်းကိုဘုရားပေးခြင်းတာဖြစ်တယ်ဒီအောင်ချစ်ဆုံးရောက်စီတိုင်းဒီအချိန်မှာကိုသက်တော်နေ့စဉ်နေ့စဉ်ဆရာတို့ပြောပြီးပြီနော်ကျေးသောလမ်းကိုမလိုက်နဲ့ကျင်းသောလမ်းကိုလိုက်ပါကျင်းသောလမ်းကတော့ဝင်တဲ့သူတော့နဲတယ်အဲ့နဲတယ်မှာတင်ပါပါစေတင်ပါပါစေဆရာတို့ချစ်တဲ့မြေတားနဲ့ပြောမယ်ဟုတ်နော်ကျင်းသောလမ်းကိုပဲသွားဒါကိုပဲယူသွတ်ဒါကိုပဲလိုက်ဘာလို့ဆိုအခုအရန်နေနေပြီအရန်နေနေပြီအသက်တော်ပြင်ဆင်ပါဘာပြောလဲမျက်မှောက်နဲ့ထင်ရှားသောအရာတို့သည်ခဏပဲဖြစ်တယ်အဲ့ဒီမျက်မှောက်မှာထင်ရှားတဲ့အရာတွေကိုမလိုက်နဲ့ဘာပြောလဲမထင်ရှားသောအရာတို့သည်အစင်မြဲတည်တယ်အထဲမှာရှိတယ်အသက်ဝိညာဉ်ကျွယ်ဝခြင်းကိုလိုက်ပါအသက်ကိုလိုက်ပါနော်ဥစ္စာဒနာတွေမလိုက်နဲ့အဲ့ဒါတွေကခဏပဲပျောက်သွားမှာအဲ့ဒါကိုလိုက်စားတဲ့သူတွေလည်းမယုံကြည်လိုက်ဆရာတို့ကပြောနေရင်လည်းပြောနေမကြခင်ပျောက်တော့ပါသင်တို့မြင်ရမယ်သင်တို့မြင်ရမယ်ဖယားကကောင်းမြင်တဲ့မြေကြီးမတည်တော့လဲငါစကားတည်နေတယ်ဖယားကသူ့အလိုတော်ထဲမလာရင်တော့အကုန်လစ်ပဲဟုတ်ပြီနော်တရားချက်သောမရောက်စီတိုင်းဒီနေ့ဘာဖြစ်လဲငါတို့ရဲ့ခံရတဲ့ဆင်းရဲခြင်းကဘာဖြစ်လဲပေါ်ပါသောဆင်းရဲခြင်းလေးပါဟာလေလုယာဒီနေ့အဲ့ဒီဆင်းရဲခြင်းကဘာဖြစ်သွားမလဲအတိုင်းထက်အလွန်ကြီးမြတ်လေးလံသောနှိမ့်စထာဝရဘုံအသေးရေကိုတင်းနဲ့တင်းမိသားစုမှခံစားမှဖြစ်တယ်။ဟာလေလုယာဒီနေ့ရတဲ့ပေးတဲ့နှုတ်ပတ်တော်ကိုအယောက်စီတိုင်းအသက်တာမှာအယောက်စီတိုင်းအသက်ဖြစ်ပါစေ။အယောက်စီတိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေ။အာမင်ခရလေးဆုတောင်းရအောင်။ဖာဘုရားရှင်ကိုရောယေရှုတင်တယ်ဒီနေ့ကိုရောပေးတဲ့နှုတ်ပတ်တော်အပြင်ကိုရောရှင်ပြဒီနေ့အသက်တာမှာပြန်လည်ပြီးတော့ကိုရောရှင်ပြဒီနေ့အသက်ရှင်ရမယ့်အသက်တာကိုပြန်လည်ပြီးတော့ပြန်လည်မိမောင်းထိုးပြလို့ယေရှုတော်ချီးမွမ်းပါလေ။နေပြားခင်လိုချင်တာကခြေစွတော်ရဲ့ကျော်ဝခြင်းကိုလိုချင်တယ်။အယောက်စီတိုင်းကိုခံစားစေခြင်းနဲ့သခင်ယေရှုခရစ်တော်ပြထမြောက်တာယေရှုအားဖြင့်ကျွန်တော်တို့လည်းဒီနေ့ထမြောက်ပြီဖြစ်တယ်။အဲ့ဒီအသက်ကိုရစေခြင်းလားယေရှုကိုထမြောက်စေတဲ့ဖခင်ရဲ့ဝိညာဉ်အဲ့ဒီကိုအသက်ကိုဒီနေ့ကျွန်တော်တို့ကိုရစေခြင်းလားဖြစ်တယ်။ဒါကြောင့်မလို့ခြေတော်ဖပြားခင်ကိုရောကိုထူပဲခြေစွတင်တယ်ကိုရောရဲ့နည်းနည်းတဲ့နှုတ်ပတ်တော်တွေကိုကျွန်တော်တို့အားကိုရှင်ပြဒီနေ့ဖွင့်ပြပေးတဲ့အတွက်ယေရှုတမန်တော်ရဲ့သားရခန္ဓာစိတ်ဝိညာဉ်နဲ့အသုံးတော်ခံလို့ယေရှုတင်းနဲ့ကျမ်းစာရဲ့ညီတော်ရောက်စီတိုင်းနှုတ်ပတ်တော်ရဲ့အသက်အလင်းကိုကိုရှင်ဖွင့်ပြခြင်းရရှိရရှိတော်မူဘုရားကိုဆံငတ်သောဘုရားကိုယူယူတော်သောတည်ခြင်းမှရှင်ပြန်ထမြောက်စေတဲ့ဝိညာဉ်တော်ကိုကိုရှင်ပြယူတော်သောသားတွေကိုရှင်ရသားသမီးတွေဖြစ်စေပါယေရှုတင်းနဲ့ဒါကိုရှင်ထာဝရကိုသွားမယ့်အရာဖြစ်တဲ့သားတို့ကိုနေနေတဲ့လောကကြီးနေနေတဲ့အိမ်နေနေတဲ့ကဘာနေနေတဲ့တိုင်းပြည်ကခဏပဲဖြစ်တယ်မျက်မှောက်မှာထင်ရှားတဲ့အရာခဏသာတည်နေတာဖြစ်ပါလေမကြခင်ပျောက်တော်မှာဖြစ်တယ်ထာဝရတည်မဲ့ထာဝရနိုင်ငံကိုကရောရှင်ပြားရဲ့ဘုန်းတော်နဲ့အတူအရှင်လက်လက်ဘုရားရဲ့တိမ့်ဆဲခြင်းချီဆောင်ခြင်းနဲ့ပြန်သောတာသမီရောက်ဆိုင်ဖြစ်စွာမိကြောင်းဒီနှုတ်ကတော်အပြင်ရောက်ချတဲ့ကိုကောင်းကြီးပေးပါတယ်ဒီထဲမှာမချမ်းပါတဲ့သူတွေအိုးအနာရောဂါမှာလက်ကိုတင်ထားပါဟာလေလုယာဟာလေလုယာဟာလေလုယာကိုရောယေရှုတင်တယ်ကိုရောယေရှုယေရှုနာမနဲ့ကရောရှင်ပြားကောင်းကြီးပေးတယ်ဒီမှာမချမ်းပါတဲ့သူတွေစာရမနဲ့ချုပ်ထားတဲ့ယာတွေအားလုံးနာစပ်ပသာယေရှုတော်ချစ်တော်မတို့ပဲရှာတယ်ဟာလေလုယာကိုရောခံခဲ့တဲ့တန်ချက်တော်အပြင်အိုးဒီမှာရှိတဲ့ကိုရောရဲ့တာသမီတွေမှာအနာရောဂါပျောက်ပြီဖြစ်တယ်လို့ဒါတို့ယေရှုနာမနဲ့ချိန်ကြပါယေရှုနာမနဲ့ဝတ်ခံပါတယ်ဟာလေလုယာစာရမနဲ့ချုပ်ထားခြင်းခံရတဲ့ညီကောင်ကအရောက်စီတိုင်းကိုနာစရမြတ်ယေရှုခရစ်တော်ပြာ၏နာမတော်၌လူမျိုးချင်းကိုစေလို့ပါတယ်။ဟာလေလုယာယေရှုတော်ပောင်းချီးမွမ်းလေခရစ်တော်ပြာ၏နာမတော်၌ဒီနေ့ပါဝင်ကြတဲ့သားသမီးအယောက်စီတိုင်းကိုခရစ်တော်ပြာ၏နာမ၌ကောင်းချီးပေးဆက်ကန်နဲ့ဆုတောင်းကြပါသည်ဖခင်သခင်။